ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ The Glory Podcast Channel လေးမှာကြိုဆိုလိုက်ပါရစေဒီတစ်ခေါက်မှာတော့ဆရာဇင်ဝေတော်ရည်သားထားတဲ့လီကွမ်ယူရဲ့အပိုင်းနှစ်ကိုဆက်လက်တင်ဆက်ပေးသွားကြပါတယ်ပရိသတ်များအားလုံးပဲကျမ်းမာချမ်းသာကြပါစေမေခွန်ဟန်တင်ကန်ကိုယ်တိုင်ကလည်းနိုင်ငံရေးမူဝါဒကယဉ်ကျေးမှုအပေါ်မှာအပြန်အလှန်ဩဇာလွှမ်းမိုးမှုရှိနိုင်တယ်လို့ဆိုခဲ့တယ်နိုင်ငံရေးနဲ့ယဉ်ကျေးမှုကြားကဆက်သွယ်ချက်ကိုမစ္စတာလီယုံကြည်ပါသလားအဖြေနင်းနဲ့ပပလောက်ပဲဩဇာလွှမ်းမှုရှိနိုင်တယ်လို့ငါထင်တယ်။တရုတ်ယဉ်ကျေးမှုဆိုရင်နှစ်ပေါင်း 9,000 ကြာခဲ့ပြီ။တရုတ်ပြည်မှာလူတယောက်မဲတမဲစနစ်ဖြစ်လာလိမ့်မယ်လို့မထင်မိဘူး။ဖြစ်လဲမဖြစ်နိုင်ဘူး။ငါတို့စင်ကာပူကရွှေပြောင်းထားတဲ့လူအဖွဲ့အစည်းဖြစ်နေတယ်။ဒါကြောင့်တရုတ်လူမျိုးမှန်ပေမဲ့ပတ်ဝန်းကျင်အနေထားကွဲနေတယ်။နိုင်ငံအသစ်တစ်ခုမှာပြောင်းရွှေ့နေထိုင်တော့မယ်ဆိုရင်အဲ့ဒီနိုင်ငံရဲ့ကွဲပြားခြားနားတဲ့အချက်တွေကိုလက်ခံနိုင်ဖို့လိုတယ်။မေဂွန်မစ္စတာလီသာဟန်တင်တွန်းကိုတွေ့ရမယ်ဆိုရင်သူပြောခဲ့တဲ့ခမရချမှတ်တဲ့မူဝါဒဟာခမရတည်ဆုံးရာတုတ်တန်ကိုပါလာလိုက်မယ်ဆိုတဲ့စကားအတွက်ဘာများပြန်ပြောမိမလဲအဖြေခမရမှားတယ်လို့ငါပြောမှာပေါ့ကြည်လေ1990ခုနှစ်ကလေးကငါကအာနာကိုလက်လွတ်ခဲ့တာပဲငါတို့မူဝါဒသာမှားခဲ့ရင်အခုအနှစ်20ကျော်လာပြီမှားနေရမှာပေါ့အခုဒီလိုမဟုတ်ဘူးအကြောင်းကဘာလဲဆိုရင်ကဖီးနမှာတာဝန်ရှိသူတွေကိုငါတို့ကစစ်စစ်ဆက်ဆက်ရွေးချယ်ခဲ့တာပါလီမန်ထဲမှာလက်ပေးလက်ယူတိုက်ဖြတ်ရေးမှာနောက်ဆုံးသမ္မတတယောက်ရွေးချယ်ရမှာအထိစနစ်တကျပဲဒီတိုင်းခီးဆက်သွားဖို့ဆန္ဒရှိကြတယ်မေဂွန်တချို့လူအဖွဲ့အစည်းတွေကဒီမိုကရေစီကိုကောင်းကောင်းလက်မခံနိုင်မှုဆိုတာကိုတော့မစ္စတာလီကဟန်တင်တွန်နဲ့သဘောထားချင်းတိုက်ဆိုင်နေပေါ့အဖြေတိုက်ဆိုင်နေယဉ်ကျေးမှုပေါင်းစုစနစ်ဟာအမေရိကကိုဖျက်ဆီးပစ်လိုက်မယ်လို့ဟောကိန်းထုတ်ခဲ့တယ်။ပြီးတော့ဒီမိုကရေစီရဲ့လိုအပ်ချက်တွေဟာဘာတွေလဲဆိုတာသူဖွင့်ဆိုပြခဲ့တယ်။သူရေးထားတာကိုကိုးကားပြမယ်။ယဉ်ကျေးမှုအကွဲပြားကိစ္စဟာဒီနေ့အမေရိကယဉ်ဆိုင်နေရတဲ့အဓိကပြဿနာတစ်ခုပဲ။အမေရိကဆိုတာကယဉ်ကျေးမှုတစ်ခုပဲရှိတဲ့နိုင်ငံလား။ဒါမှမဟုတ်ယဉ်ကျေးမှုအများပြားရှိတဲ့နိုင်ငံလား။တကယ်လို့ယဉ်ကျေးမှုအများပြားရှိတဲ့ဆိုရင်လူမျိုးတစ်မျိုးလုံးညီညွတ်အောင်ထိန်းထားပေးမယ်ယဉ်ကျေးမှုကဘယ်ဟာလဲ။သမိုင်းကိုပြန်ကြည့်ရင်အမေရိကဟာယဉ်ကျေးမှုကြီးတစ်ခုကိုအခြေခံထားတာတွေ့ရတယ်။အဲ့ဒါအခြေချနေထိုင်လာခဲ့တဲ့ဗြိတိရှားလူမျိုးတွေရဲ့မူရင်းယဉ်ကျေးမှုပဲ။နောက်ပိုင်းအခြေချနေထိုင်လာကြသူတွေကလည်းဒီယဉ်ကျေးမှုနဲ့လိုက်လျောညီထွေရှိအောင်မွေးစားနေထိုင်ကျင့်သုံးကြတယ်။အဓိကအကြဆုံးကတော့ဥရောပရဲ့တန်ဖိုးဖြစ်တဲ့အင်္ဂလိပ်ဘာသာစကားခရစ်ယာန်ဘာသာပရိုတက်စတင့်ရဲ့တန်ဖိုးတွေပဲ။လူမျိုးကြီးကျင်လဲရဒေသစတာတွေကလည်းတပုံစံနဲ့မတူစေအောင်လက်လန်းမီတဲ့အနေထားတွေစင်တူယိုးမားတွေလောက်ပဲရှိခဲ့တယ်။ရေဘူးရအားဖြင့်တစုတယ်တဝေးတယ်ပဲ။အခုအဲ့ဒီယဉ်ကျေးမှုအမွေနှစ်ကယဉ်ကျေးမှုပေါင်းစုံစနစ်ရဲ့ချိမ့်ချောင်မှုကိုခံနေရတယ်။နိုင်ငံကြီးလောကတွေကသမရဒုသမရပါဝင်ဒီသဘောထားကိုနားမလည်ဘူး။သမရကလင်တန်ကပြောတယ်ကြီးစိုးနေတဲ့ဥရောပယဉ်ကျေးမှုမပါဝင်ပဲအတူတကွလက်တွဲရှင်သန်နေထိုင်နိုင်နေဆိုတဲ့သက်တည်ပြဖို့အတွက်တော်လန်ရေးကြီးတစ်ခုလိုအပ်ပါတဲ့ဒုတိယသမရအယ်ဂိုးကလည်းဟာဗတ်တက္ကသိုလ်ဘွဲ့ရတယောက်ဖြစ်ပြီးအမျိုးသားရေးဆောင်ဖို့တစ်ခုဖြစ်တဲ့ E Blueris M ကိုဘာသာပြန်ရမှာ From Money One အများမှတစုတစ်ပေါင်းနဲ့သို့လို့ဘာသာပြန်ရမှာကို From One Money တစုတစ်ပေါင်းနဲ့မှအများသို့လို့မှားမှားယွန်းယွန်းဘာသာပြန်ခဲ့တယ်။ဒါဟာပညာသားပါတဲ့ဝေဖန်ချက်ပဲ။သူမှားနိုင်တယ်မှန်နိုင်တယ်ဒါပေမဲ့သူယုံကြည်တာကိုတော့ရိုးရိုးသားသားချရည်ခဲ့တာပဲဟန်တင်တွန်းကဆက်ပြောတယ်အမေရိကဟာမာတီတနစ်မာတီရာစီရဖြစ်တယ်ဆိုတာထင်ရှားပါတယ်တဲ့ငါကိုယ်တိုင်ကတော့မာတီတနစ်နဲ့မာတီရာစီရနှစ်ခုရဲ့ခြားနားချက်ကဘာလဲဆိုတာမသိဘူးအတူတူပဲလို့ထင်တယ်တကယ်လို့ယဉ်ကျေးမှုတွေပေါင်းစုံနေပြီးအဓိကလွှမ်းမိုးတဲ့ယဉ်ကျေးမှုကြီးတစ်ခုမရှိဘူးဆိုရင်တစ်မျိုးသားလုံးတစ်သားတည်းဖြစ်နေဖို့ဘာနဲ့ချီနှောင်ထားမှာလဲအဖြေမှန်ကအမေရိကန်တွေဟာလွတ်လပ်ရေးကြော်ညာစာတမ်းနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေနဲ့အခြားအချက်တွေပေါ်မှာအခြေခံပြီးညီညွတ်နေကြတယ်။အမေရိကန်တွေရဲ့ယုံကြည်မှုလွတ်လပ်ရေးကုံသွယ်ရေးစတာတွေလည်းပါဝင်နေတာပေါ့။အမေရိကန်အများစုဟာဒီတန်ဖိုးကိုလက်ကင်ထားကြတယ်။ဒီတန်ဖိုးတွေကမူလယဉ်ကျေးမှုကိုအခြေခံမိခိုပြီးရလာတဲ့တန်ဖိုးတွေပဲ။အဲ့ဒီမူလယဉ်ကျေးမှုပျောက်ဆုံးသွားပြီဆိုပါတော့ဒီယဉ်ကျေးမှုနဲ့မကိုက်ညီတဲ့နိုင်ငံရေးမူဝါဒကတမျိုးသားလုံးညီညွတ်အောင်ဘလို့ထိန်းထားနိုင်မလဲနိုင်ငံရေးမူဝါဒတစ်ခုတည်းနဲ့
ချီနှောင်ထားတဲ့ဆိုဗီယက်ပြည်ထောင်စုယူဂိုစလာဗီးယားတို့ကိုကြည့်တော့ယဉ်ကျေးမှုမပါပဲအာမခံချက်မရှိလာဘူးဆိုတာတွေ့ရတယ်။အမေရိကရဲ့လက်တလောအရေးကြီးဆုံးကသမိုင်းတစ်လျှောက်လုံးအမေရိကကိုအာခေါင်းပေါင်းတန်ဖြစ်စေခဲ့တဲ့ယဉ်ကျေးမှုကိုပြန်လည်အသက်သွင်းမလား။ဒဇစီပြိုကွဲသွားတာကိုထိုင်းခံနေမလားဆိုတာပဲ။ဥရောပဆန်တဲ့ယဉ်ကျေးမှုခရစ်စတန်ပရိုတက်စတင်ရဲ့အဆုံးမှာအင်္ဂလိပ်ဘာသာစကားကရတဲ့ယဉ်ကျေးမှုတွေကြောင့်နိုင်ငံဘန်နာနိုင်ငံရဲ့ပါဝါလွတ်လပ်ရေးအခြေခံမူဝါဒတန်းတူခွင့်ရေးဒီမိုကရေစီစတာတွေရခဲ့ကြတယ်။ဒါကြောင့်ပဲအမေရိကဟာကမ္ဘာလူသားတွေရဲ့မျှော်လင့်ချက်တစ်ခုဖြစ်နေခဲ့တယ်။ဒီယဉ်ကျေးမှုကိုဖျက်ဆီးပစ်ဖို့ကြုံဝါနေသူတွေအခုရှိနေပြီ။ဒါဟာ21ရာစုအဝင်ပထမဆုံးနှစ်ကစလို့အမေရိကရင်ဆိုင်နေရတဲ့စိန်ခေါ်မှုပဲ။သူကစပိန်တွေအကြောင်းတော့ပြောမသွားခဲ့ဘူး။ဒီမိုကရက်တွေဖြစ်ကြတဲ့ကလင်တန်နဲ့အယ်ဂိုကိုတော့တတိပေးသွားတယ်။ခမရတို့မဆိုင်နာတွေလုပ်နေကြတယ်။ခမရတို့လုပ်ရမှာကဒီလူတွေကိုယဉ်ကျေးမှုတွေဝင်လာအောင်စီရင်ရမှာ။ယဉ်ကျေးမှုပေါင်းစုံစနစ်ကိုအားပေးအားမြောက်လုပ်ရမှာမဟုတ်ဘူး။ယဉ်ကျေးမှုပေါင်းစုံတွေကခမရတို့ကိုဝါမျိုးသွားလိမ့်မယ်တဲ့။ကဲဒါဆိုငါတို့ကရောဘယ်လိုလဲ။စင်ကာပူဟာယဉ်ကျေးမှုတစ်ခုတည်းဖြစ်နိုင်သလား။ငါတော့မထင်ဘူး။ကိုးကွယ်တဲ့ဘာသာတစ်ခုတည်းဖြစ်နိုင်သလား။လုံးဝပဲ။ပုံဆိုင်နေရာတစ်ခုအဲ့ဒါကအမြဲတစေကြီးထွားနေတဲ့ပုတ်ကလိကအယူဆခြားနားမှုတွေအရင်တိုင်းပဲရှိနေမယ်ဒီလိုအခြေအနေတိုင်းအမြဲရှိနေနိုင်သလားတခုတဝါတာတဘာသာကြီးဆိုးမှုကအချိန်တော်လိုလိမ့်မယ်လို့ငါထင်တယ်အဲ့ဒီတော့ငါတို့ကိုအတူတကွညီညွတ်အောင်ထိန်းထားပေးတာကဘာဖြစ်မလဲစီဝါရေးငြိမ်းချမ်းရေးတည်ငြိမ်ရေးနဲ့ပုံမှန်ဖွံ့ဖြိုးနေမှုလို့ငါယုံကြည်တယ်ဒါကလူမှုရဲ့စိတ်ထဲမှာဆွေးနေတယ်ဒီလိုအခြေအနေမျိုးမှာမတူညီတဲ့ယုံကြည်ကိုးကွယ်မှုယဉ်ကျေးမှုလူမျိုးရေးစတာတွေနဲ့ပတ်သက်ပြီးစတင်အငင်းပွားနေကြခိုက်ရန်ဖြစ်ပွားနေကြပြီဆိုရင်တော့အဲ့ဒီနိုင်ငံပြိုကွဲသွားတော့မှာပဲဒီတော့ဒိုးမူဝါဒက lap lip and lap lip ပဲရှင်လဲလျှောက်တာပြားလဲဆွဲတာမူဝါဒပဲမင်းပို့ထားတဲ့မိကွန်းတွေကိုငါရတယ်ကျောင်းမှာဆန္ဒကောက်ခံထားတဲ့စာလေးကောက်ယူထားတဲ့စစ်တမ်းအရ90ရာခိုင်နှုန်းတရုတ်တွေကတရုတ်မဟုတ်တဲ့ပါလီမန်အမတ်ကိုလည်းမဲပေးမယ်တဲ့ဒါကိုမင်းယုံသလားလုံးဝအတိတ်ပဲမရှိဘူးဒါကနိုင်ငံရေးစကားပဲအဓိကအဖွဲ့တွေမှာတရုတ်တယောက်အမြဲတမ်းထည့်ပေးထားရတယ်ဟောင်ကန်းကအတိုက်ခံလိုတီယာကိန်းကိုမေးကြည့်ဒါကိုအခြေခံကြကြဘလို့သဘောပေါက်တယ်လဲလို့ဒီလိုမလုပ်ရင်မင်းရှုံးသွားမှာပေါ့မေကွန်စင်ကာပူမှာဒီအတိုင်းပဲတရုတ်ချင်းချင်းမှာမဲပေးတာအမြဲတမ်းဖြစ်နေလိမ့်မယ်လို့ခမရယုံကြည်ထားသလားအဖြေအမြဲတမ်းလို့ပြောဖို့ကတော့သိရှည်လျားလွန်ပါတယ်။ငါတသက်မင်းတသက်မှာတော့အပြောင်းလဲဖြစ်ဖို့လမ်းစာမရှိနိုင်သေးဘူးလို့ငါထင်တယ်။မေကွန်မစ္စတာလီပြောခဲ့တဲ့အထက်ပါသူတေသနစာတမ်းအရစင်ကာပူမျိုးဆက်သူတွေကမျှော်လင့်ချက်ပိုရှိကြတယ်လို့ဆိုလိုတာပါလား။အဖြေမင်းဒါကိုယုံကြည်သလား။မေကွန်သူတို့ဖြေခဲ့တဲ့နိုင်ငံကြီးဆန်ဆန်ပါပါနဲ့နဲ့အဖြေကိုအခြေခံပြီးတော့မစ္စတာလီကိုယ်တိုင်စတင်ခဲ့တဲ့လူမျိုးပေါင်းစုံပါဝင်ရေးအယူဆကလူမှုကိုအားတက်သရော်ရှိစေမယ်လို့မစ္စတာလီကမျှော်လင့်ထားပါသလားအဖြေမင်းတို့ရောငါရောဒီကိစ္စကိုသဘောပေါက်တယ်ချမှတ်ထားတဲ့မူဝါဒတွေကိုခြေခံပြီးငါတို့ကတခုခုကိုပြောကြရတာပဲဒါကိုတကယ်တမ်းရွေးချယ်ပြီးကျင့်သုံးမှာတော့ပြဿနာကတခုမဟုတ်တခုရှိနေတတ်တယ်ဒါကမလွယ်လာဘူးမေကွန်ဂျေးပြီးဆိုရင်တတိပုဂ္ဂလအနေနဲ့ရွေးကောက်ပွဲဝင်ပြိုင်ပြီးနိုင်လဲနိုင်သွားတယ် PAP ပါတီတွေကလူနည်းစုကိုယ်စားလှယ်တွေလည်းဒီလိုဝင်ပြိုင်နိုင်နိုင်တာပဲလို့လူမှုကပြောလာနိုင်တာပေါ့အဖြေမင်းမှတ်မိလောက်တဲ့အရွယ်ရောက်လာပြီဆိုတာတော့မသိဘူးဘာဖြစ်လို့ငါတို့စနစ်ပြောင်းခဲ့ရတယ်ထင်တယ်လဲအရင်အရင်နှစ်တွေတုန်းကဘသူဝင်ပြိုင်တာပဲဖြစ်ဖြစ် PAP ရဲ့ကိုယ်စားလှယ်ဆိုရင်လူမှုကမဲပေးလိုက်ကြတာကြာလာတော့မဲပေးတဲ့လူတွေကပါနေလာကြတယ်ဘလို့ပဲဖြစ်ဖြစ် PAP အစိုးရပဲအနိုင်ရမှာပဲဒီတော့ငါတို့နဲ့လူမျိုးတူတဲ့အမတ်လောင်းကိုမဲပေးတော့မယ်လို့အတွေးဝင်လာကြတယ်။ဒါကိုငါသဘောပေါက်ပြီလေ။ငါတို့ဒုက္ခရောက်သွားနိုင်တယ်ဆိုတာကိုလည်းသတိထားမိတယ်။ဆိုလိုတာကမလေးလူမျိုးအမတ်လောင်းတွေနဲ့ပတ်သက်ပြီးငါတို့ပြဿနာကြုံခဲ့ရဘူးတယ်။နာမည်တွေတော့ပြောမနေတော့ပါဘူး။ဒီတော့နောက်ဆုံးမိနေရောက်မှမဲဆန္ဒနဲ့ပြောင်းပေးရတယ်။သူကပြိုင်ဘက်တရုတ်အမတ်လောင်းတွေကိုမရှင်နိုင်ဘူး။တရုတ်တွေကသူ့ကိုမဲပေးမှာမဟုတ်ဘူး။ဒါကြောင့်သူ့ကိုပထမမဲဆန္ဒနဲ့ပြောင်းပေးရတယ်။နောက်ပြီးတော့သူ့ကိုခောက်ကိုခောက်ထားလိုက်ရတော့တယ်။ဒီနေ့ချင်းနေတော်ကောင်းလာလို့အကြီးချင်းရှိတဲ့မလေးကိုယ်စားလှယ်တွေကိုနိုင်ငံရေးတဲ့ငါတို့တွန်းလာနိုင်တယ်။အဲ့ဒီမလေးတွေက
အတိုက်ခံပါတီကိုပြောင်းလိုက်မယ်လို့မင်းတို့ထင်သလားငါတို့မထင်ဘူး PAP မှာအကျိုးတူပူးပေါင်းလို့ရနေသမျှပေါ့မဟုတ်ဘူးလားဒါကြောင့်မလေးလူတော်တွေရအောင်ငါတို့အသေးအံရှာယူရတယ်ကဗီနက်ထဲမှာလည်းသူတို့ကိုပါနေစေခြင်းနဲ့မေဂွန်ဆိုဖီယာပြည်တော်စုပြိုကွဲသွားပြီးတဲ့နောက်မှာအာရှတန်ဖိုးဒီမိုကရေစီတန်ဖိုးတွေအငင်းပွားမှုတွေထဲမှာမစ္စတာလီလည်းပါခဲ့တယ်နော်အဖြေဟုတ်တယ်သူတို့ကသူတို့သတ်မှတ်ထားတဲ့ဒီမိုကရေစီစံအတိုင်းမကျင့်သုံးလို့ဆိုပြီးတို့ကိုလာနှိပ်ကွတ်တယ်သူတို့ဒီမိုကရေစီဆိုတာအမေရိကရဲ့ liberal democracy ပေါ့ဒါကြောင့်ဒီမိုကရေစီဆိုတာပုံသဏ္ဍာန်မျိုးမျိုးရှိတယ်ဒို့နဲ့ကိုက်ညီတဲ့ဒီမိုကရေစီကိုတို့ကျင့်သုံးတယ်လို့ငါပြန်ပြောခဲ့တယ်။ငါက confucian ဝါဒလူ့ဖွဲ့စည်းတွေကြောင်းပြောခဲ့တယ်။အိန္ဒိယမှာလူတိုင်းကိုဝေဖန်လို့ရတယ်။သူတို့သတင်းစာတွေကိုဖတ်ကြည့်။အမြဲတမ်းညှင်းခုန်နေတာတွေ့ရလိမ့်မယ်။အိန္ဒိယနှစ်ယောက်တရားရုံးကိုရောက်ပြီးဆိုရင်အဲ့ဒီအမှုကတော်တော်နဲ့မပြီးတော့ဘူး။ဒါကသူတို့ဒလီထုံးစံမယ်။တရုတ်နှစ်ယောက်အမှုဖြစ်တဲ့ဆိုရင်တပတ်အတွင်းအဲ့ဒီအမှုပြီးသွားတယ်။တရုတ်ပြည်မှာခေါင်းဆောင်ကိုရီးတက်တက်လှုပ်တယ်။ဒါကိုခေါင်းဆောင်ကတီးခံတယ်။ဒါဆိုရင်အဲ့ဒီခေါင်းဆောင်ကမစွန့်လို့ပဲငါကိုယ်တိုင်ကကွန်ဖြူရှက်ဝါဒနဲ့လေ့ကျင့်ယူထားတာမဟုတ်ဘူးကွန်ဖြူရှက်ဝါဒကိုခပ်ပပတော့မွေးစားခဲ့တယ်ကို့ထက်ကြီးသူတွေကိုလေးစားရမယ်မိသားစုကိုတစ္ဆာရှိရမယ်မိษွေတွေပေါ်မှာမပြုတ်မှုတင်တဲ့အရာတွေကိုမလုပ်ရမပြုတ်မှုရဘူးအစိုးရသူမဟုတ်ဘယင်းကိုမစော်ကားရဘူးဒါတွေကိုငါသဘောပေါက်တယ်ငါဟာတရုတ်လူမျိုးဆိုတာကိုအခြေခံပြီးသူတို့ကငါကိုဆွဆွဲကြတယ်ငါကူငါမကာကွယ်ရင်ငါတိတ်ခါကြတော့မှာပေါ့ဒီကိစ္စကိုအပြစ်ပြောနေတာဘသူတွေလို့ထင်လို့လဲအဲ့ဒါအနောက်မီဒီယာနဲ့ချီဆွန်ဂျွန်းလို့လူတွေသူကဒါတွေကိုဘာလို့ထောက်ပြပြီးအပြစ်တင်နေရတာလဲမူသားမပါပဲငါတို့ကိုဖြိုခွင်းလို့မရလို့သူတို့ကငါတို့ကိုဆွဆွဲမယ်ဆိုရင်ဒါကိုငါတို့ကလက်ကင်ထားမှာငါကမင်းဟာပညာတက်ရောက်ဆောင်ထားတဲ့ကောင်လူလိန်လူညာလို့ပြောမယ်ဒီအတွက်ငါနဲ့တရားခွင်မှာတွေ့မယ်ဆိုရင်ငါမှတက်တည်ပြတရားရှိတယ်။ तू ငါတို့ကိုတရားမဆွဲရဘူး။တရားဆွဲရင်တရားရုံးကိုရောက်မယ်။ तू ဟာပညာတက်ရောက်ဆောင်ထားတဲ့လူညာဆိုတာငါတို့ကဖွင့်ချလိုက်မှာ။မေဂွန်အတိုက်ခံပါတီကြောင့်ဆက်မီရင်တခုလောက်မေးပါရစေ။တနိုင်ငံနှစ်ပါတီစနစ်ကိုကျင့်သုံးဖို့မစ္စတာလီဘာဖြစ်လို့လက်တွန့်နေတာလဲ။နှစ်ပါတီရှိနေဖို့လိုပြီလို့မထင်ဘူးလား။အဖြေလက်ရှိအစိုးရကိုကြော်တက်ဖို့အတိုက်ခံပါတီလိုရဲဆိုတော့အနောက်တိုင်းပညာရှင်တွေရဲ့အမြင်ကိုမင်းကစွဲနေတာကိုဒီဆိုးရွားကိုဖြုတ်ချဖို့အတိုက်ခံပါတီမှာလူတော်လူကောင်းအလုံးလောက်မရှိဘူးဒါကရှင်းနေတာပဲလက်ရှိဆိုးရွားကိုဆက်ထိန်ထားဖို့လူတော်တွေဒီဇိုင်းမမတ်ရှာနေတာတောင်အလုံးလောက်မတွေ့ဘူးငါကပြောတယ်လုပ်ပါအတိုက်ခံပါတီထောင်မှာကိုနိုင်မယ်ထင်တဲ့မဲဆန္ဒတွေကိုဆင်ပြီးစီယုံကြပါမင်းတို့ပြပို့ထားတဲ့မိကုံးကိုဝင်းကြီးတွေစီလဲပို့ပေးတယ်comment ပေးရင်ပေးလို့ရအောင်လို့မေကွန်ဝေဖန်မှုတွေကြောင့်ပဲလွတ်လပ်တဲ့ရွေးကောက်ပွဲကော်မရှင်တော့ပေါ်ပေါက်လာခဲ့ရတယ်မဟုတ်လားအဖြေဘီတိန်မှာလွတ်လပ်တဲ့ရွေးကောက်ပွဲကော်မရှင်လို့နယ်စည်းချထားတာမျိုးမရှိဘူးငါတို့ရောမလေးရှားပါဒါကိုလက်ခံကျင့်သုံးကြတယ်ငါတို့လိုချင်တာကလွတ်တော်အမတ်တွေပုံများလာဖို့ပဲဒါမှပါလီမန်ထဲမှာလူနည်းစုကိုကိုစားပြုတဲ့လွတ်တော်အမတ်တွေပါလာမှာလက်ရှိအခြေအနေကမဲဆန္ဒရှင်တွေကလူနည်းစုကိုကိုစားပြုတဲ့ PAP ကိုယ်စားလှယ်တွေကိုမဲမပေးကြတော့ဘူးသူတို့ပြောနေကြတာကငါတို့စကားကိုနားလည်မဲ့တရုတ်တိုင်ရလက်ပြောနိုင်တဲ့ကိုယ်စားလှယ်ကိုပဲမဲပေးတော့မယ်တဲ့ရွေးကောက်ပွဲကော်မရှင်ကဒီပြဿနာကိုမဖြေရှင်းနိုင်ဘူးဒါကိုဥပဒေနဲ့ညီဘယ်လိုလုပ်မလဲဒါကအရေးကြီးတယ်လက်ရှိအခြေအနေကလုံးဝမပြုတ်ကွဲဘူးထင်ရတဲ့ PAP ကိုဘယ်နည်းနဲ့ဖြိုခွဲရမလဲဆိုတာသူတို့နှီးပေါင်းစုံနဲ့အကြံထုတ်နေကြတယ်တရင်နဲ့ပုံလေးထုတ်ဝေရေးကိုဖွင့်လက်NTUC ကိုဖျက်သိမ်းအစိုးရနှစ်ခုကြားအဆက်ဆက်လုံးဝမရှိစေရ။ဒါဆိုရင်တော့စင်ကာပူကိုအာခေါင်းပေါင်းတန်ဖြစ်စေခဲ့တဲ့အခြေခံချက်တွေကိုဖျက်သိမ်းလိုက်တယ်။ဒီအစိုးရစီကဘသူပဲလက်လွဲယူယူဒီအခြေခံချက်တွေကိုဆက်လက်ကျင့်သုံးဖို့လိုတယ်။နောက်လာမယ့်ရွေးကောက်ပွဲမှာတော့ဒီတာဝန်တွေကိုကောင်းကောင်းယူနိုင်တဲ့အတိုက်ခံအစိုးရတော့မတွေ့သေးဘူး။မေကွန်လာမယ့်ရွေးကောက်ပွဲတယ်လားဒါမှမဟုတ်ရွေးကောက်ပွဲတွေမှာလားအဖြေဒါကလူငယ်ပိုင်းဝင်ကြီးတွေရဲ့အမြင်လက်တလောရွေးကောက်ပွဲများတွင်မဲဆန္ဒနဲ့တော်တော်များများမှာရှင်ပြိုင်ရွေးခံရမိကိုယ်စားလှယ်မပေါ်ပေါက်ခဲ့သဖြင့် PAB ကသာအများစုရှင်ပြိုင်သူမရှိနိုင်ရရှိခဲ့သည်ဤပုံစံတိုင်းအမြဲဖြစ်နေမိဟုယူဆ၍မရ။နောက်တွင်အတိုက်ခံကိုယ်စားလှယ်များ
ပိုများလာစရာရှိသည်။အထူးသဖြင့် GRC အခြေခံလူဒန်းစားဖွဲ့စည်းများတွင်ကန့်ဆန်းသည့်သဘောဖြင့်ဝင်ရောက်ရှင်မြိုင်သူများလည်းများပြားလာနိုင်သည်။သို့သောအတိုက်ခံပါတီအားကောင်းလာပြီး PAP ကြရှုံးခဲ့သောဆိုသောယူဆဖြင့်လိုရမရခြေကုပ်ယူထားခြင်းအစီအစဉ်များဖြင့်လှုပ်ဖြစ်လိမ့်မည်ဟုကျွန်ုပ်တို့မယုံကြည်။ထို့ပြင်ဤသို့ပြုမူခြင်းသည်နိုင်ငံ၏ကစားခြင်းသာလျှင်ဖြစ်ပြီးနိုင်ငံတော်၏ရေရှည်ကြိုးစည်းဝါးရရှိရေးလမ်းစဉ်မှလမ်းလွဲချော်သွားခြင်းကိုပင်ဖြစ်စေနိုင်ပါသည်။ဒါကလူငယ်တွေရဲ့အမြင်ပဲ။ဒါကငါအချိန်ရတော့အနေထားကတိတ်မဝေးလာသေးဘူး။ဒီနှစ်တွေထဲမှာမတိမတာလေးပဲပြောင်းလဲခဲ့တာပါ။သူတို့ဒီစစ်တမ်အတိုင်းလုပ်နေကြဒါနဲ့အခြေခံအောင်ကြိုးစားနေကြတာပါ။မင်းမေးတဲ့မိကွန်းကသူတို့ကိုမေးတင်နေအနာဂတ်ဆိုတာနဲ့ပတ်သက်လို့ငါတက်တန်းရှိတော့မယ်ငါဆုံးဖြတ်လို့ရတယ်ငါတက်တန်းဆိုတာငါနိုင်ငံရေးတက်တန်းကိုပြောတာပါမင်းတို့အနေနဲ့ယုံကြည်ယုံမယုံကြည်နေငါကဒီနေ့ဆုံးဖြတ်ချက်ချတဲ့လူတယောက်မဟုတ်တော့ဘူးငါဩဇာလွှမ်းမှုကတော့ရှိနေမှာပါသူတို့ထပ်စဉ်းစားမိအောင်တော့ငါသတိပေးတယ်ဒါပေမဲ့တကယ်တမ်းဆုံးဖြတ်ချက်ချတာကတော့သူတို့ပဲအကြောင်းကတော့ဒီလမ်းစဉ်ကိုသူတို့ကိုယ်တိုင်ဆက်လျှောက်ပြီးအနာဂတ်အတွက်အမှန်တကယ်တော်ဝင်ရှိနေတာကသူတို့ဖြစ်နေလို့ပဲငါကိုယ်တိုင်အရင်လိုမခံစားရတော့ဘူးလို့လဲသူတို့ကိုပြောထားတယ်။ဟိုးရုံကဆိုရင်ကိုယ်စလဲတွေစီသွားယုံနေမှာကဘူးစောက်လို့ရေးဌာနတွေ NTUC တွေအထိငါကိုယ်တိုင်ရောက်သွားပြီးသူတို့နဲ့စကားပြောတာနေရာတိုင်းမှာငါပါတယ်ဒီတော့အခြေခံလူဒန်းစားတွေရဲ့ခံစားနေရတာကိုလဲနားလည်နိုင်တယ်။မိကွန်အခုအထိနိုင်ငံရေးနဲ့အဆက်မပြတ်ပဲရှိနေအောင်ဘလို့နေတိုင်းခဲ့ရသလဲအဖြေNTUC ကလူတွေနဲ့တနှစ်တခါ Sunset City မှာတွေ့ဆုံပြီးစကားပြောတယ်။လူ2000လောက်နဲ့ပေါ့မတူဘူး။လူနည်းစုတွေနဲ့ပြောဖို့လိုတယ်။တယောက်ချင်းဆိုပိုကောင်းတယ်။ဒီတော့သူတို့ကသူတို့ပြဿနာတွေကိုဖွင့်ပြောကြတယ်။ NTUC ရဲ့အောက်ခြေလူဒန်းစားခေါင်းဆောင်တွေရဲ့နဲ့ပေါ့လူတိုင်းမဆက်ဆံတတ်ဘူး။သူတို့နဲ့ပဏံရတဲ့အမှတ်တွေရွေးပြီးလွှတ်ရတယ်။ဥပမာ Lin Bun Hain ဆိုရင်သူတို့သဘောကျတယ်။ယုံလဲယုံကြည်ကြတယ်။ Lin Sui Si ကတော့အဲ့ဒါကားကိုသူရဲ့ပင်ကိုစရိုက်ပဲသူတို့နေရာကနေခန်းစားပေးတယ်သူတို့နေရာကနေဝင်တွေးပေးတယ်သူ့အမြင်ကိုကက်ဗီနက်စီယူလာတယ်ဒါတွေကငါတို့ဆုံးဖြတ်ချက်ချရမှာအများကြီးထောက်ကူပြုတယ်အလုသမားလူဒန်းစားကိုအစိုးရကအမြဲတမ်းတည်ပို့မထားနိုင်ဘူးအခြေအနေတိတ်ဆိုးနေတဲ့အခါဒါမှမဟုတ်အခြေအနေတိတ်ကောင်းတဲ့အခါမျိုးတွေမှာဒါမျိုးလုပ်ပေးလို့ရတယ်အကြက်တဲတွေကြမှာဆိုရင် NTUC ကိုစနစ်တကျဆွေးနွေးအကြံပေးကြတယ်တို့စူးစမ်းလုပ်ပြီးနေတယ်ဆိုတာသူတို့သဘောပေါက်ကြတယ်။အစိုးရနဲ့ NTUC ဆက်ဆံရေးကရင့်ကျက်နေမှရတယ်။သူတို့တို့လည်းအကျိုးအမြတ်ရှိနေရစေမယ်။အလားတူပဲအားလုံးလည်းအကျိုးအမြတ်ရနိုင်စေရမယ်။ငါတို့ကအကောင်းစားပစ္စည်းတွေကိုဝေပေးနေတယ်လို့သူတို့ကပြောကြတယ်။ရွေးကောက်ပွဲနီးလာပြီဆိုရင်လူလူရဲ့နှလုံးသားကိုဖန်ဆာဖို့အစိုးရတိုင်းဒါမျိုးလုပ်ကြတာပဲ။ငါတို့ကအစောကြီးကြိုမလုပ်ဘူး။အစောကြီးကြိုလို့ရင်သူတို့ကမေ့ပစ်လိုက်ကြတာ။သူတို့တို့ပုံမကောင်းမွန်တယ်ဗွာ။သူတို့ကလေးတွေအတွက်ပိုတောက်ပတဲ့အနာဂတ်ကိုငါတို့ကဖန်တီးမပေးနိုင်ဘူးဆိုရင်ငါတို့ကိုထောက်ခံဖို့ငါတို့ကစီးယုံတောင်မနေဘူးဒါကရှင်းနေတာပဲအခုမင်းတို့မေးတဲ့မေးခွန်းတွေကိုလူငယ်ပိုင်းအမတ်တွေကိုလည်းမေးကြပါဒါကသူတို့ရင်ဆိုင်ရမယ့်အနာဂတ်ပဲသူတို့ဆုံးဖြတ်ကြလိမ့်မယ်ငါကအချိန်မီွေးတည်နေတယ်ငါတာဝန်တွေလည်းကုန်ခဲ့ပြီငါအလုပ်ကလက်ရှိအဖွဲ့ကိုအားပေးနေဖို့ပဲဒါကလည်းစင်ကာပူအတွက်အကျိုးမြတ်ရရှိဖို့ဒါပါပဲမေးခွန်းမစ္စတာလီကခဏရပ်ထားကြအောင်ထပ်ပြီးစဉ်းစားကြအောင်လို့ဝန်ကြီးတွေကိုပြောခဲ့တယ်ဆိုတာဘလို့ကိစ္စမျိုးတွေမှာလဲအဖြေဒီလိုမဟုတ်ဘူးငါပြောတာကဒါတွေတော့ဖြစ်နိုင်ကြီးရှိတယ်မင်းတို့ကိုအကြက်ရိုက်စီနိုင်လမ်းချော်သွားစီနိုင်နဲ့မျှော်လင့်မထားတဲ့အခက်ခဲတွေရှိလာနိုင်မယ်ဒီအတွက်လဲပြင်ဆင်ထားတဲ့နယ်လို့ဆိုတာတော့ပါပဲမိကွန်လမ်းချော်သွားစီနိုင်နဲ့ဆိုတာဘလို့ဟာမျိုးတွေပါလဲအဖြေငါ့အလုပ်ကလူငယ်မတ်တွေကိုကူညီပေးဖို့ပဲငါကတိတ်ရေးမကြည့်တော့ဘူးအမတ်တွေရေးတဲ့နေရာမှာလဲငါနင်းနေပါတယ်ဝင်ကြီးချုပ်တွေဖြစ်ခဲ့ကြတဲ့ကို6000နဲ့လီရှန်လွန်းတို့ကဝင်ကြီးတွေရေးချယ်ရမှာတော့ငါလုံးဝမပါတော့ဘူးသူတို့ပဲဆုံးဖြတ်တယ်တကယ်တမ်းပြောရရင်အခြေအနေတော်တော်များများမှာငါဝင်ပြောဘူးတာတွေရှိတယ်ကွာဒီလူကိုတော့ဝင်ကြီးမရွေးတင်ဘူးသူဟာတမ်းမမီဘူးဆိုတာမျိုးတွေပေါ့ငါပြောပေမဲ့သူတို့ဘာသာသူတို့ဆက်လုပ်တာတွေရှိတယ်တချို့ကကာရိုက်တာမခိုင်ဘူးအမျိုးသမီးတယောက်ဆိုရင်ငါစိမ့်တယ်စီသွားပြီးလက်ဆွဲနှုတ်ဆက်တယ်ပြီးတော့ချက်ချင်းလက်စေးတယ်စီယုံရေးဆင်းပြီဆိုရင်စားတော့ဆိုင်တွေကိုလည်းတွားရတယ်လက်ဆွဲနှုတ်ဆက်ရတယ်တနေ့တာပြီးဆုံးပြီဆိုတော့မှဆက်ပြားနဲ့လက်စေးပေါ့ကွာမဟုတ်ဘူးလားလူလူရှိမှဒီလိုမှလိုက်လျောညီထွေမရှိနိုင်ရင်လူလူကိုစာနာပါတယ်မ
နားလဲပါတယ်လို့ဘလို့ပြရတော့ပါမလဲမိကွန်ဒီစနစ်တန်ကြီးတစ်ခုလုံးကိုတိဆောက်ခဲ့သူတယောက်အနေနဲ့ဝင်ကြီးတွေကိုအားနည်းချက်အနေနဲ့ထောက်ပြခဲ့ခြင်းတဲ့အချက်တွေများမရှိဘူးလားရှိရင်ပါတွေလဲအဖြေအားနည်းချက်ကလူတော်တွေနိုင်ငံရေးတဲ့ဝင်လို့စိတ်မရှိတာပဲနိုင်ငံသားကပညာရှင်တွေဝင်လာတာရှိတယ်ဒါပေမဲ့စီးပွားရေးတစ်ခုလုံးကိုကောင်းကောင်းလည်ပတ်နိုင်ဖို့ကတော့လူတော်တွေလိုနေတော့မယ်အဖွဲ့တစ်ဖွဲ့မှာလူတော်တစ်ထောင်လောက်ရှိမယ်သူတို့ကိုစီမံခန့်ခွဲရေးပြည်ထရေးကာကွယ်ရေးနဲ့အခြားပညာရှင်တွေရဲ့အလုပ်တွေစီဖြန့်ပြီးလွှတ်လိုက်နိုင်တယ်ဒီလိုပြန်ပွားနှုံးကတော်တော်နဲ့တယ်ဒီအတွက်ဘာတွေလိုမလဲနံပါတ်1ကသဟဇာတာဖြစ်မှုနံပါတ်2ကတာဝန်ကျွေးမှုနံပါတ်3စွမ်းဆောင်ရည်ရှိမှုနဲ့၄ကတော့လူရုနဲ့တသားတည်းဖြစ်ပြီးလူရုကိုပါအပါခေါ်နိုင်မှုနံပါတ်၄ကအရေးကြီးဆုံးပဲဆရာဝန်တွေနိုင်ငံရေးတဲ့ဆဲသွင်ရတာတွေရှိတယ်ဥပမာဒေါက်တာတယောက်ဆိုရင်တက္ကသိုလ်ပေါမောခါကပြောတယ်ဒီလူကိုဆေးကောလေးရဲ့ဌာနမှုတယောက်အနေနဲ့ကျွန်တော်မြင်ထားခဲ့တာတဲ့ဆေးပညာရဲ့နဲ့ပတ်သက်ပြီးအိုင်ယာလန်အင်္ဂလန်ဩစတြေးလျမှာ15နှစ်ကြာသူလှုပ်လှုပ်ခဲ့ပြီးတော်တဲ့လူပဲအခုသူမိခင်နဲ့ကလေးဆောင်ရှောက်ရေးဆေးရုံမှာလုပ်နေတယ်တို့သူ့ကိုဆွဲထုတ်ယူရမလားဗလာကြီးကိုတို့ဆွဲထုတ်ကြည့်တယ်သူသိမ့်မလိုက်နိုင်ဘူးဒါပေမဲ့သူဆက်ကြိုးစားမယ်လို့ပြောတယ်ပြီးတော့အန်အိန်ဟန်ကိုဆွဲထုတ်တယ် VBN ဘလတ်ဘရစ်ဂျ်နန်ကိုဆွဲထုတ်တယ်သူတို့အောင်မြင်တယ်ဒါပေမဲ့ဒါဟာဆုံးရှုံးမှုပဲသူတို့ဟာကင်ဆာနဲ့မျက်စိခွဲစိတ်ကူဆရာဝန်တွေဖြစ်နှစ်ပေါင်းများစွာလေ့လာခဲ့ရတာအစိုးရကလည်းစီးပွားရေးနဲ့စီမံကဏ္ဍတွေကိုရောက်လာခဲ့ရင်ဒီထက်အများကြီးတာနိုင်တယ်လာမယ့်15နှစ်အနည်း20ကိုကြည့်အသက်ကြီးရွယ်ကိုပြဿနာရှိနေတယ်ဒါကအရေးကြီးတဲ့ပြဿနာပဲစီးပွားရေးသာအားကိုးမနေဘူးဆိုရင်ဒီတာဝန်ကြီးကအလုတ်လုံနေတဲ့စင်ကာပူရီယန်ရဲ့ပခုံးပေါ်မှာတိတ်ပြီးလေးလံနေမယ်ဒါဆိုရင်လူတော်တွေကတခြားနိုင်ငံကိုထွက်သွားမှာပဲဒါဆိုအတိုက်ခံပါတီကစင်ကာပူမှာရွေးစရာမရှိတော့ဘူးလို့ပြောမှာပဲလူသားချင်းမြက်ကအမေရိကဩစတြေးလျမှာရှိတဲ့အချိုးလောက်တော့တို့မှာမရှိဘူးကွာမေဂွန်ဆိုလိုတာကဘယ်တိုက်ခံကားမှအခြားယူချဲစရာတစ်ခုဖြစ်ဖန်နီမပေးနိုင်မှုဆိုလိုတာလားအဖြေရှီကောရှိနိုင်ရဲ့လားငါတော့မမြင်ဘူးဖြစ်နိုင်တာက PAP နဲ့ခချံကွဲသွားတာပဲအကျိုးရှိနိုင်မလားတပါတီရွေးကောက်ပွဲနှစ်ခုပြိုင်ဒီတော့ဘာဖြစ်မလဲအတိုက်ခံကပြန်ဝင်လာမှာပေါ့အတိုက်ခံပါတီထဲမှာဘေးထွက်တော့ထိုင်မနေဘူး PAP တချမ်းတည်းကိုဝင်လိုက်မယ်အတိတ်ပဲလုံးဝမရှိဘူးတို့မှအယီချင်းရှိတဲ့လူအဲ့ဒါလောက်မများဘူးမေကွန်လုံးဝမပြောင်းလဲတဲ့နိုင်ငံရေးမူဝါဒတွေကဘာတွေလို့ထင်ပါသလဲအဖြေအခြေခံအကြဆုံးကတော့လူမျိုးပေါင်းစုံညီညွတ်စွာနေထိုင်ရေးအခွင့်အရေးဒန်းတူညီမျှရှိရေးဒါပေမဲ့အကျိုးအမြတ်ကတော့မတူနိုင်ဘူးပေါ့ပညာရေးကျန်းမာရေးအင်အားပိုင်ဆိုင်မှုမှာအခွင့်အရေးအညီမျှရှိရေးစတာတွေပဲပြီးတော့လုပ်ရည်ကိုင်ရည်ပေါ်မှာဆုံးဖြတ်တဲ့ meritocracy ဒါရီဟာအပြန်အလှန်ဆက်ဆံရေးသဟဇာတာဖြစ်မှုနဲ့ယုံကြည်မှုဘာသာချင်းချင်းနားလည်သီးခံနိုင်မှုတွေရဲ့အဓိကအချက်တွေပါပဲမေကွန်အမြဲတမ်းအထွတ်အမြတ်တင်ထားရမယ့်တန်ဖိုးတွေရောရှိနိုင်မလားအဖြေလူနည်းစုရဲ့ကိုယ်စားလှယ်တွေမွေးယူရမယ်ဒီအတွက်နီလန်းနှမျိုးသုံးနိုင်တယ်ကိုရာနဲ့ကိုယ်စားလှယ်တွေရွေးချယ်ခြင်းပေါ့ဒါဆိုရင်မလေးတွေရဲ့ဇယိုက်နဲ့အခွင့်အရေးတွေကိုပါတီတွေကျင့်သုံးလာဖို့အားပေးသလိုဖြစ်လာမယ်ဒါမှမဟုတ်သူတို့ကိုပါတီပြောင်းဝင်ပြုဖို့ဒါကပိုပြီးပညာပါတယ်လို့ငါထင်တယ်မလေးရှားမှာဆိုရင်မလေးလူမျိုးတွေရဲ့မဲကိုပိုရဖို့တရုတ်နဲ့အိန္ဒိယလူမျိုးတွေထက်မလေးဥယျာဉ်ပိုများအောင်လုပ်တယ်။လုံနီးကတရားမဝင်နေထိုင်နေတဲ့မလေးတွေကိုတရားဝင်ဖြစ်အောင်လုပ်ပေးတာပဲ။အဲ့ဒါလို့ဆိုရင်မလေးရှားတွေကထွက်သွားတဲ့တရုတ်အိန္ဒိယတွေကဘယ်တော့မှပြန်မလာတော့ဘူး။ဒီစနစ်ကိုငါတို့မကျင့်သုံးဘူး။လူတော်လူကောင်းများအုပ်ချုပ်ရေးထွန်းကားဖို့တည်တည်ချာချာပြင်ဆင်ထားရတယ်။ဒါကိုထိပါလိုင်နေတဲ့အခြေအနေမျိုးမှာသမရကဝင်ရောက်ထိန်းသိမ်းပေးဖို့လေဗီဒိုအနာသမရကိုပေးထားရတယ်။ငါတို့မှာရွေးစရာတိတ်မရှိဘူးအကြောင်းတစ်ခုကြောင်းပဲဖြစ်ဖြစ်အများကြီးကြောင်းပဲဖြစ်ဖြစ်မဲဆန္ဒရှင်တွေကနောက်ထပ်ပါတီအတွက်ကိုမဲပေးကြည့်အောင်ဆိုတာမျိုးလဲရှိလာနိုင်တယ်ဆိုတာကိုလည်းထည့်သွင်းစဉ်းစားထားရတယ်နိုင်ငံတော်ရဲ့စီးပွားရေးကိုမထိခိုက်စေပဲတစ်နှစ်နှစ်နှစ်သုံးလေးနှစ်အတွင်းမှာအတိုက်ခံပါတီပေါ်ပေါက်လာမယ်ဆိုရင်လဲဒုသဘောကတော့ရှိပါစေဒါပေမဲ့ဒါကစီးပွားရေးရင်းနှီးမြှုပ်နှံသူတွေကြားထဲမှာအတန်ပလန်တွေထွက်လာစရာတော့ရှိတယ်အစိုးရအတွက်ကငါတို့ချမှတ်ထားတဲ့မူဝါဒအစ်စ်ကနေမတွေ့ဖြစ်ဘူးဆိုရင်တောင်စီးပွားရေးအကျက်တဲကြကငါတို့လွတ်မြောက်လာသလိုမျိုးလွတ်မြောက်ဖို့မလွယ်ဘူးတင်နေဒါကသတိကြီးကြီးထားရတယ်စွမ်းနိုင်တဲ့ပုံကိုယ်တွေစုဝေးပြီးဆွေးနွေးမှရမယ်ပြဿနာတော့တန်နေပြီဒီပြဿနာဘယ်လောက်ကြာမှမသိဘူး
ဒါဆိုအရေးကြီးဆုံးကဘာလဲအလုပ်ပဲသူတို့အလုပ်ရှိရင်လာတာရှိနေမယ်ဒါဆိုအဆင်ပြေတယ်ဒါဆိုရင်စင်ကာပူရီးယန်းနေအလုပ်ရှိနေပုံငါတို့ဘာလုပ်ကြမလဲဒီအတွက်ဘေးဖယ်ထားတဲ့ရန်ပုံငွေရှိတယ်အကြက်တဲကာလာမှာတို့ကဒီငွေနဲ့သူတို့ကိုကြောထောင်နောက်ကန်ပေးထားရမယ်လိုအပ်ရင်တစ်နှစ်နှစ်နှစ်သုံးနှစ်အထိငါတို့ကြားကန်ပေးထားလို့ရတယ်ဒီတာဝန်တွေကိုလူမှုဝန်ထမ်းတွေလုပ်တာလားမဟုတ်ဘူးဝင်းကြီးတွေလုပ်တာသူတို့ကလူမှုဝန်ထမ်းခေါင်းဆောင်တွေနဲ့ဆွေးနွေးညီနိုင်တယ်အလုပ်ဖြစ်မလားဒါကအလုပ်သမားတွေကိုတာဝန်တွေစိတ်တွေပိုဖီစည်းစေမလားခဏနာထပ်စင်စားကွင်းစင်ပြီးလက်တွေဆန်းသက်ပြီးတော့သူတို့ကပြောတယ်ရပြီစကြစို့ကောင်းပြီမင်းတို့အလုပ်ခဏနာထပ်ပြီးလေ့ကျင့်အောင်မယ်လေ့ကျင့်ကုန်ကြစေတို့ကပြီးမယ်ဒီလိုနဲ့နောက်ဆုံးတော့ပိုတိုးတက်လာတဲ့လောအားစွမ်းအားတွေရလိုက်တယ်။တာမန်အစိုးရကဒါမျိုးလုပ်ပေးနိုင်မယ်လို့ထင်သလား။ငါတော့မထင်ဘူး။မေကွန်းဆိုလိုတာကစင်ကာပူမှာ PAP ကလွှဲရင်အခြားကောင်းဆောင်မရှိနိုင်တော့ဘူး။ဒါကလည်း PAP မူဝါဒကိုသူတို့စိတ်ကြရေးဆွဲထားလို့မဟုတ်ဘူး။အယီရှင်းရှိတဲ့လူတွေမလုံလောက်လို့ဒီလိုဆိုလိုတာလား။အဖြေဟုတ်တယ်။အယီချင်းမမီလို့အတိုက်ခံပါတီမှာမေကွန်းတွေမေးတယ်။မဲတော်မပေးဘူး။ဒါကရုပ်လုံးပြတက်တပါသူတို့ဒီနေထားမျိုးမရှိသေးဘူးစီဗီယာလင်ကဒါကိုသဘောတူတယ်အစိုးရတဖွဲ့အနေနဲ့နိုင်ငံကိုလေပတ်ဖို့သူတို့အဆင်သင့်မဖြစ်သေးဘူးတဲ့မေကွန်မလေးရှားမှာဖြစ်ခဲ့တဲ့နိုင်ငံရေးအပြောင်းလဲကိုနိုင်ငံတော်ပြုပြင်တည်ဆောက်ရေးနဲ့အပြောင်းလဲတစ်ခုအနေနဲ့မစ္စတာလီပြောခဲ့တယ်နော်ဒီပြောင်းလဲမှုရဲ့အကြောင်းရင်းကလူငယ်တို့ကတိုက်ခံပါတီကိုမဲ့ပေးနေကြတာပဲတကဘာလုံးမှာရှိတဲ့လူငယ်တို့အားလုံးကအပြောင်းလဲကိုလိုလားနေကြတယ်ဒီလိုအပြောင်းလဲစင်ကာပူမှာဖြစ်လာမယ်လို့မမြင်မိဘူးလားအဖြေစင်ကာပူမှာဘာအတွက်ပြောင်းလဲကြမှာလဲအပြောင်းလဲဆိုတာအချိန်နဲ့တပြေးညီရောက်လာတယ်ယုံကြည်စိတ်ချလောက်တဲ့နောက်ထပ်ရွေးချယ်စရာရှိရင်တော့ကောင်းတာပေါ့အနောက်ကပြန်ရောက်လာတဲ့လူတွေရှိတယ်သူတို့စာရင်းကဖတ်ဖြစ်ပါတယ်သူတို့ကဆိုတယ်ဝင်းကြီးတွေကိုလောက်အများကြီးလာစာတွေပေးနေရတယ်လို့အတိတ်ပဲမရှိဆိုတာမျိုးတွေနောက်တော့သူတို့လည်းငြိမ်သွားကြပါတယ်ဘာကြောင့်လဲဒါတွေကကိုကြီးကိုရာနဲ့ဆိုင်နေတာမို့လို့ပဲဆိုတော့ဝင်းကြီးတယောက်ကသူ့မိသားစုကိုစရေသူ့ဘဝကိုစရေပြီးနှစ်ပေါင်း20ကျော်ကြောင်းအလုပ်လုပ်ပြီးလိမ့်မယ်လို့မျော်လင့်လို့ရမလားသူတို့ကိုသူတို့အနစ်နာခံတာကဟုတ်တယ်သူတို့မှာမိသားစုတွေရှိသေးတယ်မိသားစုကိုထောက်ပံ့ကြရအောင်မယ်တို့လက်တွေ့ကြကြစဉ်းစားရမယ်တို့အခုနေနေတာကအရင်နဲ့ကမတူဘူးငါတို့မျိုးဆက်ကလိုဝင်းကြီးတွေဒီနေ့ထပ်မွေးထုတ်လို့မရနိုင်တော့ဘူးမေကွန်တစ်ချိန်ချိန်မှာလူလူကလက်ရှိဆိုးရွားကိုညှိငွေလာမယ်လို့စောစောပိုင်းကပြောခဲ့တယ်နော်အဲ့ဒါဘာကိုဆိုလိုတာပါလဲအဖြေလက်ရှိအဆိုးရွားကအကြီးသွေးကြသွားလို့ပဲဖြစ်ဖြစ်အတိုက်ခံပါတီကတက်လာလို့ပဲဖြစ်ဖြစ်အစိုးရတစ်ကိုစန့်ကြည့်ကြရအောင်လို့လူလူကပြောလာတဲ့ချိန်မျိုးရောက်လာမယ်လीဂျပန်မှာဆိုရင် Liberal Democratic Party က1950ခုနှစ်ကစပြီးရှိနေကြတာ1955ခုနှစ်ကျော်တဲ့အထိခံမဲ့လို့ငါထင်ခဲ့တယ်ဒါပေမဲ့သူတို့ဒစိတစ်ပိုင်းပြိုကွဲသွားတယ်အဲ့ဒါအတွေးခေါ်ဟောင်းတွေသူတို့ယူလာခဲ့ကြလို့ဘယ်စနစ်မှာထာဝရမခံဘူးဒါတည်ကြတယ်လာမဲ့10နှစ်အနှစ်20မှာဒါမျိုးစင်ကာပူမှာဖြစ်လိမ့်မယ်လို့ငါတော့မထင်ဘူးကြော်သွားရင်တော့ငါလည်းမပြောတတ်ဘူးအကြီးသွေးလည်းရှိအနစ်နာလည်းခံလူလူနဲ့လည်းတသားတည်းဖြစ်နေနိုင်တဲ့လူတွေအများတန်းရှိနေနိုင်မှာမလားမျော်တော့မျော်လင်းမိတယ်ဖြစ်မဖြစ်မသိဘူးငါမြင်တာကတော့ငါမြေးတွေရဲ့လက်ထက်မှာအပြောင်းလဲဖြစ်လိမ့်မယ်မျိုးဆက်တိုင်းမှာတန်ဖိုးနဲ့စိတ်ဓာတ်တွေပြောင်းလဲနေတယ်ငါအဖိုးလိုငါဦးလေးလိုငါတော့တသက်လုံးလူလူလုပ်တွေလုပ်မသွားနိုင်ပါဘူးဆိုတဲ့အမြင်တွေရှိလာလိမ့်မယ်မဖြစ်နိုင်စရာအကြောင်းမရှိဘူးအရာခသိန်းကပြောင်းလဲနေတယ်ဒါဆိုနောက်တစ်ယောက်ကိုခွင့်ပြုပေးလိုက်ပေါ့ဒါဖြင့်အဲ့ဒီနောက်တစ်ယောက်ကဘသူလဲအထက်ကပြောခဲ့သလိုလူတော်တွေတို့မှရှိပြီလားသိမရှိသေးဘူးဒါကြောင့်လာမယ့်နှစ်30ရဲ့အနာဂတ်ကိုငါမဖတ်တတ်ဘူးအဲ့ဒါကြောင့်ပြောတာဆိုတော့ဒီပါတီကွဲသွားတယ်တချို့နိုင်ငံရေးကနေထွက်သွားမယ်တချို့ပြန်ဝင်လာပြီးအစိုးရဝင်လို့တယ်ဒါမျိုးတွေပေါ့မေကွန်လူငယ်မျိုးဆက်တွေနိုင်ငံရေးထဲဝင်လာဖို့မလိုဘူးလို့သူတို့ကိုသူတို့ခံစားနေရတာဟာကျွန်တော်တို့ကစိတ်ကြိုက်သူတို့ကိုဒီလိုဖြစ်အောင်လေ့ကျင့်ထိန်းချောင်းပေးခဲ့လို့လားဒါမှမဟုတ်တိုက်ဆိုင်မှုလားအဖြေလူအဖွဲ့အစည်းတစ်ခုလုံးအနေနဲ့ပြောင်းလဲတတ်တာဆိုပါတော့ငါသားနဲ့သမီးတွေကလေးတွေလက်ထက်မှာဒါတွေဖြစ်လာမှာ Harvest မှာနေရင်ရင်းနှီးခဲ့တဲ့ Alot ကဆရာကြီးကပြောတာသတိရမိတယ်။၃နှစ်ပြည့်တိုင်းသူတို့မျိုးဆက်တစ်တခုရတယ်တဲ့စိတ်ဓာတ်တွေပြောင်းလဲတတ်တယ်တဲ့အမေရိကကတော့အပြောင်းလဲမြန်တဲ့နေရာလေစင်ကာပူမှာတော့ဆယ်နှစ်တိုင်းမှာမျိုးဆက်တစ်ဆက်ပြောင်းလဲတယ်လို့ဆိုရမယ်။လူတွေကသူတို့ကြုံတွေ့နေရတာတွေကိုပဲအခြေခံမူအနေနဲ့သုံးသပ်ကြည့်တာ။နောက်ဆယ်နှစ်ဆိုပါတော့ကွာ။ Marina Project လည်းပြီးပြီ။ Casino ရေမြောင်းဆက်သွယ်ရေးတွေလည်းအားလုံးပြီးစီးနေပြီ။အဲ့ဒီအချိန်မှာဘွဲရတဲ့ကလေးတွေကဒါဟာသူတို့ရပိုင်ခွင့်လို့ထင်နေကြပြီ။မ
ဘလောက်ကြိုးစားခဲ့ရတယ်ဆိုတာသူတို့သဘောမပေါက်နိုင်တော့ဘူးမိကွန်ပတ်ဝန်းကျင်တန်ရှင်းမှုအကျင့်မပြတ်တဲ့အဆိုရလူမျိုးပေါင်းစုံစုပေါင်းနေထိုင်ခြင်းစတဲ့တန်ဖိုးတွေစင်ကာပူမှာရှိနေပြီဆိုရင်မရနိုင်ဘူးလားအဖြစ်ဒါကဘလောက်ခိုင်မာနေလို့လဲအမေရိကကိုကြည့်သူတို့စစ်ပွဲကြီးနှစ်ပွဲဝင်ခဲ့ရတယ်ပထမကမ္ဘာစစ်မှာလူမဲတွေကလူဗျူတွေရဲ့ပစ္စည်းတဲပိုးသူတွေဒုတိယကမ္ဘာစစ်ပွဲမှာလူဗျူလူမဲအတူလက်တွဲပြီးတိုက်ခဲ့ကြတယ်စစ်ပြီးတော့အိမ်ပြန်ကြတယ်လူမဲတွေကစင်ရသာစင်ချေဖုံးကိုပြန်ရောက်လူဗျူတွေကမြို့ပြကြီးတွေမှာပြန်ရောက်ဒီအချိန်တွေကနေဘလောက်များတိုးတက်လာနေလို့လဲမေကွန်လက်တလောနိုင်ငံရေးစနစ်ကိုကြည့်ပြီးနိုင်ငံရေးအပြိုင်မှုပေါ်မှာကျဉ်းနှံ့အားရမှုရှိပါသလားအဖြစ်ပညာရက်အုပ်စုတစ်ခုလောက်အတိုက်ခံနေနေရှိနေရင်ကျဉ်းနှံ့ဆရာပါပဲအခုတို့မှာ NMP အဖွဲ့ရှိတယ်သူတို့ပြောတာတွေကအတိုက်ခံပါတီပြောတာထက်ပိုအဓိပ္ပာယ်ရှိတယ်သူတို့နိုင်ငံရေးတဲ့ဝင်လာမလားဝင်မှုသူတို့ကခေါင်းရှိတယ်ဘူးတုဒရှိတယ်နိုင်ငံရေးလို့ခီးချမ်းကိုသူတို့မလျှောက်ဘူးမေကွန်တော်တော်များများပြောကြတာကတော့ PAB ကချိမ့်ချောက်တာခံရတယ်တဲ့ဖြိုခွင်းခံရမှာစတာတွေကိုသူတို့ကြောက်ကြတာအဖြစ်မဟုတ်ပါဘူးမင်းကချိမ့်ချောက်တာခံနေရလို့လားမိကွန်ဒီမိကွန်ကိုမေးနေမှာတော့ကျွန်တော်ကိုယ်တိုင်တော့ချိမ့်ချောက်တာမခံရဘူးပေါ့လူတွေနဲ့အင်တာဗျူတိုင်းသူတို့ကြောက်နေကြတယ်ဆိုတာကတော့ထင်ရှားတဲ့တာကပဲသူတို့ဖွင့်ပြောကြတယ်ဒီတွေးခေါ်ကပညာရှင်တွေကြားထဲမှာတောင်စိတ်ဝင်နေတယ်အဖြစ်ဒါကိုဘာလို့ယုံနေရတာလဲမင်းမရှာခွင့်ရမှာရှေ့ကရက်လာတဲ့စုကွန်ဟောင်းရှိတယ်သူတို့မချောက်လန့်ခဲ့ပါဘူးသူအလုံသမားပါတီနဲ့ပေါင်းမလားတို့မတားပါဘူးသူတို့ကိုလာဆိုင်ရင်တို့ကပြန်ချမယ်ဒါကနိုင်ငံရေးပဲလေမင်းကဒါကိုချင်းချောက်တာလို့ပြောချင်တာလားကောင်းပြီဘုရှ်ဆိုရင်ချင်းချောက်မှုတွေကထွက်လာတာပဲပထမအယ်ဂိုဒုတိယဂျွန်ဂယ်ရီဂျွန်ဂယ်ရီနဲ့အယ်ဂိုတို့ထက်သူကခေါင်းပိုကောင်းတယ်ဒါပေမဲ့ဘုရှ်ကကာရုပ်ဆိုတဲ့အကြံပေးကောင်းရှိတယ်ဒါနဲ့သူတက်လာတာအည်သွေးတွေလည်းတက်လာမယ်ဒါကိုပြည်သူလူထုကသဘောပေါက်တယ်ဒီလိုတဖြည်းဖြည်းချင်းဖြစ်လာရင်ပြောင်းလဲတဲ့ပြောင်းလဲမှုကိုပြဿနာမရှိဘူးဒီလိုမဟုတ်ဘဲရုတ်တရက်ကြီးပြောင်းလဲမယ်ဆိုရင်တော့နိုင်ငံလည်းထိုးစင်သွားလိမ့်မယ်မိကောချက်ချင်းကြီးရောဖြစ်လာနိုင်လို့လားအဖြစ်ငါမပြောတတ်ဘူးခေါင်းဆောင်တွေချင်းချင်းပြိုကွဲလာနိုင်တာပဲအခြေခံမှုတွေကိုပဲဖြစ်ဖြစ်ကိုယ်ပိုင်ယုံကြည်မှုတွေပေါ်မှာပဲဖြစ်ဖြစ်အကြီးကျယ်သဘောထားကွဲလဲတာတွေရှိလာနိုင်တာပဲ1962ခုနှစ်တုန်းကဒါမျိုးဖြစ်လူနေနေကြုံခဲ့ရဘူးလေဒီတော့လာမယ့်နှစ်20 30 40ရဲ့အနာဂတ်ကိုကြိုပြောလို့မရဘူးဥပမာဘယ်မူနဲ့သွားမှစင်ကာပူရဲ့အနာဂတ်ကောင်းနိုင်မယ်ဆိုတဲ့ယူဆမျိုးတွေနဲ့ပတ်သက်ပြီးသဘောထားကွဲသွားနိုင်တယ်လူတယောက်ဟာနိုင်ငံတစ်ခုရဲ့အနာဂတ်ကို10နှစ်ထပ်ပိုပြီးကြိုတင်ဟောကိန်းထုတ်ဖို့တိတ်မလွယ်လာဘူးစတာလင်ကိုပဲကြည့်ကွာအရှိဥရောပတစ်တိုင်းလုံးတောင်ပိုင်းအရှိအာရှတိုင်းလုံးသိမ်းယူခဲ့တယ်။တရုတ်လက်အောက်မှာရှိတဲ့မွန်ဂိုလီးယားပါပါတယ်။အဲ့ဒါ1945ခုကသူတည်သွားတယ်။ဒီစနစ်ကြီးတစ်ခုလုံးဂိုဘာချော့လက်ထဲရောက်သွားတယ်။သူကဒီတော်လန်ရေးကြီးကိုမကျော်နိုင်ခဲ့ဘူး။တင်းချောင်ဖင်ကိုကြည့်သူကတော်လန်ရေးကိုကျော်နိုင်ခဲ့တယ်။တရုတ်ပြည်ပြိုကွဲသွားရင်ကိစ္စလည်းပြီးရောပဲ။ဒါကိုသူသဘောပေါက်တယ်။အရေးခင်းဖြစ်တော့ចောင်းသားတွေကိုမောင်းထုတ်မရရင်ပြစ်လို့ပြောခဲ့တာ။အဲ့ဒီတုန်းကចောင်းသားတွေရေးခင်းမှနိုင်သွားပြီဆိုရင်ဒီနေ့တရုတ်ပြည်ဖြစ်လာနိုင်မလားအခုငါပြောနိုင်တာကတော့လာမယ့်ဆယ်နှစ်မှာစင်ကာပူပြဿနာမရှိသေးဘူးဒါမျိုးကိုကောင်းကောင်းထိန်းထားနိုင်တဲ့စွမ်းရည်ပြည့်တဲ့အဖွဲ့ရှိနေလို့ပဲနောက်15နှစ်အနည်း20 30မှာဒီလိုမာတဲ့အဖွဲ့မျိုးဆက်ရှိနိုင်မလားဆိုတာတော့ယခုလက်ရှိလူတွေပေါ်မှာပဲအခြေခံတယ်အဖွဲ့ကအဖွဲ့ခေါင်းဆောင်လဲလို့တယ်လူမှုနဲ့ဆက်သွဲလူမှုကိုစီယုံမောင်းနေဒီလောက်နဲ့မရသေးဘူးလူမှုယုံကြည်ကိုးစားတဲ့လူလဲလို့တယ်ဒါကြောင့်မိန်ကုန်းတွေကရှော့ပြောနေတာဒီကွက်လကိုနောက်လူတွေဖြည့်စီကျင်လို့မေကွန်မထင်မဖဲအစိုးရပြိုကွဲသွားရင်ယာယီဝင်ထိမ့်ပေးနိုင်မှုနိုင်ငံတော်သမ္မတကိုရွေးချယ်တင်မြှောက်တာလားအဖြစ်အတိအကျပဲ PAP ရှုံးသွားခင်တောင်မှစင်ကာပူအတွက်တခုခုကြံနေရစေဖို့ဆိုပါတော့ရုတ်တရက်ကြီးထာဝရတွင်ရင်မှုတွေကိုပြောင်းမယ်စစ်တပ်ရာရှိကြီးတွေကိုပြောင်းမယ်ရဲရာရှိတွေကိုပြောင်းမယ်ဘုတ်ဖွဲ့ခေါင်းဆောင်တွေပြောင်းမယ်ဆိုရင်စနစ်ကြီးတစ်ခုလုံးပြိုလဲသွားမှာပေါ့သမရကဒါကို9နှစ်အထိထိန်းထားနိုင်တယ်။သိပ်လိမ်မှာပါနိုင်မယ်ဆိုရင်ဒုတိယတက်တန်းမှာနိုင်အောင်လုပ်။ဒါဆိုရင် policy ကိုပြောင်းလို့ရတယ်။ပထမတက်တန်း9နှစ်မှာတော့မရနိုင်ဘူး။သမရကဒါမျိုးကိစ္စကို9နှစ်အထိထိန်းထားနိုင်တယ်ဆိုတော့စင်ကာပူဟာ9နှစ်တွင်ရုတ်တရက်ကြီးထိုးမကြသွားနိုင်ဘူး။အနည်းဆုံး10နှစ်အထိခံမယ်။ဒီလိုမှမလုပ်ရင်ပထမရွေးကောက်ပွဲတက်တန်း9နှစ်တွင်မှာပဲ
အချိန်မကကမောက်ကမဖြစ်သွားနိုင်တယ်အဲ့ဒါမျိုးစင်ကာပူကလက်မခံဘူးမိကွန်ဒါဆိုတော်တော်ဂယူးဆိုင်ရမယ်အနေထားပဲဒီထက်ပိုပြီးအကောင်းလာစရာရှိနိုင်မလားမင်းအခြေခံဥပဒေကိုသိတဲ့ရှင်းနေတွေကိုမေ့ကြည့်ပါလားရွေးချယ်တင်မြောက်ခံရတဲ့အစိုးရကိုအခြေခံဥပဒေဘာမှမပြင်ဆင်ရဘူးလို့တားမြစ်ထားသလားလို့တကယ်လို့သူတို့ကမဲ၃ပုံ၂ပုံကိုရမယ်ဆိုရင်သူတို့လုတ်ပိုင်ခွင့်တချို့ရှိတယ်ပြည်လုံးကျွတ်ဆန္ဒခံယူပွဲကိုခြေခံပြီးသူတို့ကိုအချို့ကိစ္စတွေကိုတားမြစ်ထားနိုင်တယ်ဒါပေမဲ့သူတို့ကဒုတိယတက်တန်းထိမြဲအောင်ဆွမ်းဆောင်နိုင်ရင်အချို့ဥပဒေတွေကိုသူတို့ပြောင်းလဲပြင်နိုင်တယ်တို့ကအခြေခံဥပဒေကိုပြောင်းလဲပြင်ဆင်ခွင့်မပြုထားရင်တော်လှန်ရေးဖြစ်လာလိမ့်မယ်ငါလန်ဒန်မှာရှိတုန်းကဟာရိုလက်စကီနိုင်ငံရေးပညာရှင်လီဘာရီခေါင်းဆောင်ရဲ့မိန့်ခွန်းကိုနားထောင်ပြီးလေ့လာခဲ့ရတာတခုရှိတယ်သူကပြောတယ်အုံနှောင်းနဲ့တော်လှန်ရေးလုပ်မလားတဲ့အဲ့ဒီချိန်တုန်းကလီဘာရီပါတီကအပြောင်းလဲတွေလုပ်ဖို့အားယူနေတော့မယ်ဒါမှမဟုတ်ရင်အကြမ်းဖက်တော်လှန်ရေးဖြစ်သွားလိမ့်မယ်တဲ့တရုတ်နဲ့အိန္ဒိယကိုနှိုင်းရှင်ကြည့်ပေါ့နှစ်နိုင်ငံလုံးအဆွန်းရောက်နေတယ်တရုတ်ပြည်ကကွန်မြူနစ်ပါတီကအာဏာကိုလက်လွတ်ခံမယ်လို့မမြင်မိဘူးသူတို့ကိုယ်တိုင် policy ပြောင်းတာမျိုးဆက်သစ်အမြင်သစ်ရှိသူတွေပါတီထဲမှာပါလာပြီးသူတို့ကိုယ်တိုင်ကပြောင်းလဲတာကလွဲရင်ပေါ့တရုတ်ပြည်မှာတော်လှန်ရေးကြောင့်နိုင်ငံရေးပြောင်းလဲတာမရှိဘူးတိန့်ရှောင်ဖိန်ကနိုင်ငံရေးအပြောင်းလဲခေါင်းဆောင်အပြောင်းလဲကိုသူကိုယ်တိုင်ပုံဖော်ကြိုးစားခဲ့တယ်တရုတ်ပြည်မှာဒါမျိုးဖြစ်လေဖြစ်တာမရှိဘူးဒါကြောင့်ပဲရုရှားမှာလို့မယိုးသားမှုတွေနဲ့အကြမ်းဖက်တော်လှန်ကူပြောင်းရေးဖြစ်သွားတယ်။လက်ရှိဖြစ်ပျက်နေတာတွေကိုကြည့်ရင်အခြေခံဥပဒေမူကြမ်းနဲ့ပဲဖြစ်ဖြစ်ရွေးကောက်ပွဲစနစ်နဲ့ပဲဖြစ်ဖြစ်အာဏာကိုလက်လွတ်ခံလိမ့်မယ်လို့မမြင်မိဘူး။အိန္ဒိယကနောက်ထပ်အစွန်းတစ်ခုသဘောမတူတဲ့ပြည်နယ်တိုင်းကိုသူတို့သဘောကျစီမံကြဖို့ခွင့်ပြုထားတယ်။ပြည်နယ်တွေရဲ့နေကြားစီးဆိုရင်လည်းအင်္ဂလိပ်အစိုးရလက်ထက်ကလေးကဘာသာစကားတူတဲ့လူတွေပေါင်းစည်းမိအောင်ဆိုပြီးအမြဲတမ်းရွှေ့ပြောင်းစည်းချခဲ့ကြတယ်။အဲ့လိုမှမလုပ်ဘူးဆိုရင်အိန္ဒိယကွဲထွက်သွားလိမ့်မယ်။သူတို့ကအစွန်းနှစ်ဖက်ပဲ။ငါတို့စင်ကာပူကဒီကြားထဲမှာလို့ငါထင်တယ်။ဒါကြောင့်ငါတို့နိုင်ငံကြီးဟာအခြေခံဥပဒေမူကြမ်းအဖြစ်ဖြစ်စေ၊ရွေးကောက်တင်မြောက်တဲ့စနစ်အဖြစ်ဖြစ်စေပြောင်းလဲယူလို့ရတယ်။လူမှုကိုစီရင်နိုင်ရင်ပြောင်းလဲလို့ရတယ်ဆိုတဲ့နောက်ဘာကြောင့်လမ်းမော်ထွက်ဆန္ဒပြကြတော့မှလဲ။မင်းယူဆမှန်တယ်လို့ထင်ရင်အစိုးရကလည်းမတားပါဘူး။လက်ကမ်းစာဆောင်တွေရိုက်ပြီးဝင်ဝေးအဆောက်အဦတွင်အစည်းအဝေးတွေလုပ်ဖို့အစိုးရကဒါမျိုးတွေကိုမတားပါဘူးမေကွန်စင်ကာပူအတွက်အစိုးရအိမ်ဆုံးချက်ကဘာပါလဲအဖြေခေါင်းဆောင်မှုနဲ့လူမှုရဲ့အမြင်လူမှုအမြင်ဆိုတာလက်ရှိအစိုးရရင်ဆိုင်နေရတဲ့အချက်တဲကိုနားလေသဘောပေါက်မှုအဲ့ဒါမျိုးတွေကိုပြောတာလူနည်းစုအလွန်ညီညွတ်တယ်ရှင်ပြိုင်ဖို့အာတန်တယ်အပြည့်ပြည့်ဆိုင်ရာယုံကြည်မှုအပြည့်အဝရှိတယ်နိုင်ငံကြီးတွေနဲ့ဆက်ဆံရမှာအည်သွေးပြည့်မီတယ်အဲ့ဒီလူစုလေးဆုံရှုံရင်ငါတို့ကြာရှုံးမှာပဲတို့နိုင်ငံချက်ချင်းထိုးစင်သွားနိုင်တယ်မေဂွန်58နှစ်ကြာနိုင်ငံကြီးလောကထဲမှာကျင်လည်ခဲ့ပြီးနောက်စင်ကာပူရဲ့အဓိကနိုင်ငံရေးသမားတစ်ယောက်ဖြစ်ကိုပို့ပေးခဲ့တဲ့သင်ခန်းစာတွေများရှိရင်သိပြရသေးဗျအဖြေဥတီချက်ခိုင်မာပြတ်သားခြင်းဖြစ်တယ်ဒီလိုမှမဟုတ်ရင်နိုင်ငံကြီးလှုပ်တယ်ဆိုတာကိုယ်နာမည်ကြီးထင်ရှားဖို့လူတီများပြီးပေါ်ယူလာဖြစ်ဖို့ဆိုတာတွေစီရောက်သွားတယ်မင်းတို့နိုင်ငံကြီးကိုတကယ်စိတ်ဝင်စားရင်ငါတို့အဖွဲ့ဝင်တွေလိုတက်လုံးပဲဆိုတဲ့စိတ်ဓာတ်နဲ့နိုင်ငံကြီးလှုပ်လိုက်ကွန်မြူနစ်တွေရဲ့ကြားမှာငါတို့အားလုံးအသက်ဆွန့်ပြီးအလွတ်လုပ်ခဲ့ကြရတာရှုံးသွားလို့ကတော့လက်သေးခွင်တွေအခွာခံရမယ်အုံနောက်ဖြက်စီးတာခံရမယ်ဒါတွေငါတို့သိကြတယ်မကြောက်ခဲ့ကြပါဘူးဒါကနံပါတ်၁ပဲမင်းတို့လှုပ်မယ်ဆိုရင်ကိုယ့်ဟုံကိုဖော်ဖို့မလုပ်နဲ့ငါလှုပ်ကိုလှုပ်ရမယ်လို့ဆိုပြီးလှုပ်ငါနိုင်ငံကြီးတဲ့ဝင်တော့တက်လုံးလှုပ်မယ်လို့စိတ်မကူးခဲ့ဘူးဒါပေမဲ့အခြေအနေတွေကတွန်းပို့ခဲ့တယ်စင်ကာပူနဲ့မလေးရှားပူးပေါင်းခဲ့ကြတယ်ငါတို့ကခြုံခိုဆောင်စားနေတဲ့ကောင်တွေဆိုတာသိတော့တန်ကုကငါ့ကိုကုလသမဂ္ဂတန်မတ်ယာရုကိုပေးတယ်ငါမယူဘူးလက်ရှိတာဝန်တွေကနေထွက်ပြေးတယ်လို့ဖြစ်သွားမယ်ဒါကြောင့်ငါတွေ့ကက်နေကြတာသူကလည်းငါ့ကိုကန်ထုတ်တာပဲငါတို့မှာဘာတယံစာတားမှမရှိတဲ့ကျုံကလေးရှိတယ်ကျုပ်တော့ပင်မလှပါဘီအခြားခေါင်းဆောင်တယောက်ကိုရှာပါလို့ငါပြည်သူလူထုကိုဘလို့ပြောထွက်ပါမလဲကွာဒါဟာငါတာဝန်ပဲဒီခက်ခဲကနေကြော်ဖြတ်တာကိုငါကိုယ်တိုင်မျက်စိနဲ့မြင်သွားခြင်းနဲ့ဒီလိုအောင်မြင်လာလိမ့်မယ်လို့ငါမျှော်လင့်ခဲ့သလားဆိုရင်တော့မမျှော်လင့်ခဲ့ပါဘူးကဘာကြီးကိုဘလို့ပုံစံနဲ့ဖွင့်မျိုးလာမလဲဆိုတာကိုငါမခံမနိုင်ခဲ့ဘူးငါတိတာကရလာတဲ့အခွင့်အရေးကိုလက်လွတ်မခံအမိရရယူနိုင်မယ်ဆိုရင်တော့ငါတို့မှာအခွင့်အရေးရှိတယ်ဆိုတာပဲကဘာကိုအမိမပြုဘဲဒေတာရင်းကိုတာအမိပြုထားမယ်ဆိုရင်အများကြီးနောက်ကျကျရင်နေခဲ့မှာပဲဒါကြောင့်ငါတို့ခုံကျော်တက်ခဲ့ကြတယ်ပထမဗြိတိန်နဲ့ဆက်ဆံတယ်နောက်ဥရောပအမေရိကဂျပန်တို့နဲ့ဆက်ဆံတယ်ဒ
1980ခုနှစ်တွေမှာတရုတ်ကိုငါတို့ထပ်မြင်တယ်။တရုတ်ပြည်ကြီးတိုးတက်လာတော့မယ်ဆိုတာငါယုံကြည်နေတယ်။1982 83လောက်ရောက်တော့အတိအကျကိုဟောကိန်းထုတ်လို့ရနေပြီ။အဲ့ဒီနောက်တရုတ်ပြည်နဲ့ဆက်ဆံရေးကိုတိုးမြင့်ခဲ့ကြတယ်။ဒီစ조사မှုကအကျိုးမြတ်တွေရှိတယ်။အဲ့ဒီနောက်အိန္ဒိယကနိုင်ငံကြီးငါတို့ဟန်ချက်ညီနေပါရမယ်။အိန္ဒိယနဲ့ဆက်ဆံရေးစတယ်။အာဆီယံဒေသဆိုင်ရာဖိုရမ်နဲ့အရှေ့တောင်အာရှထိပ်သီးနိုင်ငံတွေမှာပါဖို့ငါတို့စ조사ဆွဲသွင်းခဲ့တာပြီးတော့သူတို့နဲ့လွတ်လပ်စွာကုသရန်ဝယ်ရေးစာချုပ်ချုပ်ဆိုတာစင်ကာပူကပထမဆုံးပဲသူတို့ထဲကဝင်ကြီးတချို့ကဒါကိုသဘောမတူဘူးကန့်ကွက်ကြတယ်အဲ့ဒီနောက်တို့မှာအပိုအင်အားကြီးနှစ်နိုင်ငံရလာပြန်တယ်အဲ့ဒီနောက်ရေနံရှိတဲ့အရှေ့လေပိုင်းနိုင်ငံတွေနဲ့ပူးပေါင်းတယ်အဲ့ဒီကနေတဆင်ရုရှားနဲ့ဆက်ဆံရေးစတင်တယ်ဒီလိုပြင်ပကဘာနဲ့ဆက်ဆံခြင်းမရှိပဲဒီနေ့စင်ကာပူလို့ဖြစ်လာမယ်လို့ငါတော့မထင်ဘူးမေကွန်ရဲရင်ပြတ်သားမှုကြောင့်ပြောရရင်ဒီနေ့မျိုးဆက်တစ်တွေစီမှာအဲ့လိုစိတ်တဲ့မျိုးမရှိနိုင်တော့ဘူးလို့ထင်တယ်နော်အဖြစ်ဒီလိုပြောလို့မရဘူးငါမြေးတွေလက်ထွက်မှာဘလို့လာမဲဆိုတာငါမသိဘူးလီရှန်လွန်းနေကကမ်ပိန်းတွေရှိရင်သူ့ကိုခေါ်သွားတယ်တဲ့သူ့အတွက်တီးတဲ့အချိန်မပေးနိုင်ခဲ့ဘူးဒါနဲ့ပဲငါသွားခြင်းနဲ့နေရာသူ့ကိုခေါ်သွားရတာသူစိတ်ဝင်စားတယ်မိန်ကွန်းတွေဆိုရင်လည်းတီးတီးချာချာနားထောင်တယ်နှစ်ကြိမ်အရေးခင်ဖြစ်ခဲ့တာကိုသူမှတ်မိမယ်လို့ငါထင်တယ်1964ခုနှစ်ဖြစ်တုန်းကငါကအဝေးမှာတမန်တော်မိုဟာမက်ရဲ့မွေးနေ့မှာဒီကိစ္စနဲ့ပတ်သက်ပြီးတိုချင်းချိုင်ကိုငါနေရာပြောင်းပေးလိုက်ရတာသူကအကြောက်ကြည့်ပြီးချက်ချင်းကာဖျူမိန်ထုတ်တယ်တနိုင်ငံလုံးကြီးလန့်စားစားဖြစ်ကုန်တာပေါ့ချက်ချင်းကြောင်းတွေပိတ်ဘတ်ကားတွေကလည်းလမ်းပေါ်မှာရောက်ရခန့်အမျိုးသမီးကအဖေရဲ့ကားနဲ့လီချန်လွန်းကိုတွားကြည့်ဖို့ဒရိုက်ဘာကိုလွတ်လိုက်တယ်ဒါပေမဲ့သူကသူ့ဟာသာထွက်လာပြီးအိမ်ရောက်လမ်းလျှောက်ပြန်လာခဲ့တယ်ကားသမားသူ့ကိုရှာမတွေ့ခဲ့ဘူးဒုတိယအကြိမ်ကစက်တင်ဘာလထဲမှာသူက12နှစ်ရှိနေပြီဘာတွေဖြစ်ခဲ့ရဲဆိုတာကောင်းကောင်းမှတ်မိတယ်ရွယ်ကမ်ဘရစ်တက်ကသို့ရောက်တော့လေဟိုကသူ့ကိုကမ်ဘရစ်မှာပဲရှိစေခြင်းနဲ့သူကသင်ချာမှာအများထက်တာနေတာကိုသူကသူ့ဆရာစီကိုစာရေးတယ်ကျေးဇူးတင်ပါတယ်ကျွန်တော်ပြန်ရပါလိမ့်မယ်ကျွန်တော်မှာနိုင်ငံရှိတယ်လို့နိုင်ငံအပေါ်တာဝန်နဲ့ဝတ္တရားတွေလည်းရှိပါတယ်ကျွန်တော်စ조사အားထုတ်မှုကြောင့်အကျိုးတစုံတရာထူးထူးခြားခြားဖြစ်မလာနိုင်တဲ့အရာမှာကျွန်တော်မနေနိုင်ပါဘူးတဲ့သူပြန်လာခဲ့တယ်သူသဘောနဲ့သူစစ်မှုထမ်းတယ်ငါမပြောခဲ့ရဘူးသူ့ရဲ့စိတ်ဓာတ်ကငါနှီးပါတော့ရှိမယ်လို့ငါထင်တယ်ဆိုလိုတာကသူကိုယ်တိုင်တော့ဒီလိုအခက်ခဲပြဿနာတွေကိုရင်ဆိုင်ရတာမဖြေရှင်းရတာမရှိခဲ့ဘူးပေါ့ဒါပေမဲ့ဒီသဘာဝတွေကိုတော့ तू တွေးခဲ့ရတယ် तू နိုင်ငံရေးတဲ့ရောက်လာတယ်ငါ့ရဲ့နောက်ထပ်သားတယောက်ကြတော့တော်ပြီတယောက်ဆိုရပြီတဲ့ငါတို့မိသားစုကမင်းဆက်ကြီးမဟုတ်ပါဘူးဒါနဲ့သမီးနဲ့သားတယောက်ကနိုင်ငံရေးနဲ့လုံးဝကင်းခဲ့မဲ့နေခဲ့ကြတယ်မိကွန်နိုင်ငံပေါ်ထားတဲ့ခံယူချက်နဲ့နိုင်ငံအတွက်လှုပ်ဆောင်ချက်တွေပေါ်အစစ်စစ်ခံခဲ့ပြီဒါကြောင့်တော်ပြီလုံလောက်ပြီအနားယူသိမ့်ပြီဆိုတဲ့ခံစားချက်မျိုးရောပေါ်ပေါက်ဖူးပါသလားအဖြစ်ဒီလိုစမ်းသက်တာတွေကြုံတွေ့ရလေလေဒီလိုအခက်ခဲတွေကိုကြော်ဖြတ်နိုင်ဖို့သေချာအောင်လှုပ်ချင်လေလေဖြစ်နေတတ်တယ်မင်းပြောတဲ့ခံစားမှုမျိုးငါမရှိခဲ့ဘူးတသက်လုံးလှုပ်သွားရမယ်အလုံးလို့ငါယုံကြည်ထားတယ်ငါဘဝမှာဘာတွေအရေးကြီးဆုံးလဲဆိုရင်ငါမိသားစုနဲ့စင်ကာပူပဲမိသားစုကိုဇနီးကစောင့်ရှောက်ပေးတယ်ကလေးတွေကိုသူပဲပြုစုပြောင်းထောင်ပေးတာငါကတစ်ခါတရံမှသူတို့နဲ့ချိန်ပေးနိုင်တာကလေးတွေကလည်းလိမ့်လိမ့်မမနဲ့ကြီးပြင်းလာခဲ့ကြတာလို့ယုံကြည်ပါရယ်။ဒါပေမဲ့စင်ကာပူနဲ့ပတ်သက်လို့စိုးရိမ်စိတ်ကတော့အမြဲတမ်းဖြစ်နေတယ်။စင်ကာပူနဲ့ပတ်သက်တဲ့အပူကတေးရပါမယ်လို့ငါထင်တယ်။စင်ကာပူနိုင်ငံဒီလိုအောင်အောင်မြင်မြင်နဲ့ခီးဆက်ရမှာကိုမမြင်ချင်မဲ့နေပါမလားကွာ။အနောက်တိုင်းသတင်းစာဆရာတယောက်ကဗြိတိရှ်ဝန်ကြီးချုပ်ဟောင်းဂျွန်းမေဂျာကိုမေးတယ်။သူစင်ကာပူကိုအချိန်ချင်းရောက်ဖူးတယ်။မာဂရက်သက်ချာကကြားထဲမှာရှိနေတော့ခမရမှာအကြက်ရိုက်ပြီးရှေ့ဆက်လို့မရတော့ဘူး။ဒါပေမဲ့လီကွမ်ယူကတော့ဝင်ကြီးချုပ်အစ်တက်တာတောင်အစိုးရဖွဲ့ထဲမှာရှိနေတော့မယ်တဲ့သူဘာပြန်ပြောတယ်ထင်လဲဝင်ကြီးချုပ်အစ်တရအောင်သူကတေးသေးချာချာကိုလုံနေတာတဲ့ဟုတ်တယ်အဲ့ဒါငါရည်ရွယ်ချက်ပဲဝင်ကြီးချုပ်အစ်ကြာရှုံးရင်ငါလည်းကြာရှုံးတာပဲနောင်တာမရမိပါဘူးဒီနိုင်ငံကိုထူထောင်ဖို့ပေးဆက်ခဲ့ရတာတွေအများကြီးပဲငါဘာမှလည်းထက်လုံမပေးနိုင်တော့ဘူးစတုတ်ထမျိုးဆက်အတွက်ကြိုပြီးလဲစိုးရိမ်နေပါဘူးအကြံတော့ပေးနိုင်ပါတယ်လက်ရှိလူငယ်ဝင်ကြီးတွေကိုနိုင်ငံတော်အတွက်အယီချင်းမိတဲ့အစိုးရအဖွဲ့ရဖို့အမြဲတမ်းစီစစ်ရွေးချယ်ကြဖို့ပဲခေါင်းဆောင်မဲ့လူကခေါင်းဆောင်မှု6လတင်တန်းတက်လိုက်ရုံနဲ့တော့မရဘူးသူတို့အားလုံးပူးပေါင်းပြီးကြိုးကြိုးဆဆအလုပ်တူလုပ်ကြရမယ်စင်ကာပူအတွက်အလုပ်ဖြစ်နိုင်တဲ့နည်းလမ်းကိုနားလည်ထားရမယ်ဒါကြောင့်ခေါင်းဆောင်ပြောင်းမယ်ဆိုရင်တော့အစိုးရမှာပြဿနာအကြီးကျယ်မရှိနိုင်ဘူးဒါပေမဲ့သူတို့ကိုပွန့်ပွန့်လင်းလင်းပဲငါပြောခဲ့တယ်ဆုံးဖြတ်ချက်ချရမှာအပီပီဆိုင်ရာနိုင်ငံကြီးခြေနေတွေကိုကြည့်ပြောင်းလဲလာတဲ့လူငယ်တွေရဲ့ခံစားချက်ကိုကြည့်ပြီးမှဆုံးဖြတ်ချဖို့ပြောခဲ့တယ်။မေကွန်နိုင်ငံပေါ်ထားရှိတဲ့သဘောတရားတွေနဲ့ပတ်သက်ပြီးသ
တချို့လူတွေကမစ္စတလီမြင်တယ်လို့မမြင်ကြပါဘူးအဖြေသူတို့မြင်တာမမြင်တာနဲ့မဆိုင်ဘူးငါလည်းစိတ်ဝင်စားဘူးအဲ့ဒါကြောင့်အဲ့ဒီမြင်နေရငါပုံမှာအကျိုးတက်ရောက်မှုမရှိဘူးလို့ငါထင်တယ်မိကောလူတွေပြောနေတဲ့အထက်မှာဘယ်ဟာကဖြစ်မစ္စတလီပေါ်တရားမျှတမှုမရှိဆုံးလို့ထင်ပါသလဲအဖြေဒါကိုလည်းငါစိတ်မဝင်စားဘူးအဲ့ဒါတွေကြောင့်ငါထိခိုက်စေမယ်ဆိုရင်ငါအလုပ်ကိုပဲဆက်ပြီးကြည့်မယ်ငါမသိကြင်အောင်ဆောင်မကြားကြင်အောင်ဆောင်ရတယ်သူတို့ဘာသိသလဲသူတို့စင်ကာပူအကြောင်းဘယ်လောက်သိသလဲသူတို့လီကွမ်ယူအကြောင်းဘယ်လောက်သိသလဲအဲ့ဒါလိုလူတွေနဲ့မျက်နှာချင်းဆိုင်တွေ့ရမယ်ဆိုရင်တော့ခမရစင်ကာပူမှာဘယ်လောက်ကြာကြာနေခဲ့သလဲစင်ကာပူအကြောင်းဘယ်လောက်သိသလဲကျွန်တော်ကဒီမှာမွေးပြီးဒီမှာကြီးနေတယ်စင်ကာပူအတွက်ဘယ်ဟာကအကောင်းဆုံးလဲဆိုတာခမရကကျွန်တော်ထင်မြပိုသိနေသလားဒီနေ့မှာဘယ်နှစ်နာရီလောက်စင်ကာပူကြောင်းတွေးနေမိပါသလဲလို့မေးရင်တယ်ဒုတိယကိုတခါကဒီတိုင်းငါပြန်မေးဘူးတယ်သူငါနဲ့ရင်ဆိုင်ရဲဘူးအင်တာဗျူးကိုအယုံမဆိုးအောင်သိမ်းခဲ့ရတယ်သူကအင်တာဗျူးရဲ့ငါ့ကိုအကျက်တွေ့အောင်မေးတာဒါကငါ့ဘဝပဲငါ့ကိုယုံကြည်ထားတဲ့လူတို့ဘဝမှာတာဝန်ကျင်နေဖို့ပဲဒါပဲဒါတွေကိုမင်းတို့ယုံယုံမယုံယုံလန်ဒန်တိုင်းနယူးယောက်တိုင်းဝီလျံစ်ဖိုင်ယာယုံမယုံကငါနဲ့ဆိုင်းကိုမဆိုင်တာငါနဲ့တွေ့ခဲ့ဘူးတိခဲ့ဘူးတဲ့နိုင်ငံကြီးခေါင်းဆောင်တွေကတော့ငါစကားကိုတံပိုးထားပါတယ်သူတို့မိတာကိုတက်တက်ပဲဖြေတယ်ဝိလေကြောင့်ပဲမလုပ်ဘူးအခုငါကဝင်ကြီးချုပ်မဟုတ်တော့ဘူးဒါဆိုသူတို့ကဘာကြောင့်ငါနဲ့တွေ့ပြီးစကားပြောချင်နေတာလဲမိကောတမိုင်းမှာဘလို့မှတ်တမ်းဝင်နေစီချင်ပါသလဲအဖြေအဲ့ဒီချိန်မှာငါကသေးနေပြီအဲ့ဒီချိန်မှာငါအတန်တွေကွဲနေမယ်ခံယူချက်တွေကွဲနေမယ်ငါကတော့ငါမှတ်တမ်းနဲ့ငါရှိနေမယ်လမ်းမှန်ကိုရောက်ဖို့ရရဆက်ဆက်လုပ်ခဲ့ရတာတွေရှိတယ်။ဒါကိုအချို့ကသဘောတူမယ်မဟုတ်ဘူး။နည်းနည်းများသွားတယ်ပေါ့။အောင်မြင်စေချင်ရင်တော့ခက်ပြင်းပြင်းလုပ်ခဲ့ရတာတွေရှိခဲ့တယ်။နောက်ဆုံးဘာရလိုက်တယ်လဲ။အောင်မြင်တဲ့စင်ကာပူရလိုက်တယ်။ဘာတွေငါပေးခဲ့ရတယ်လဲ။ငါဘွာ my life ။ငါကကံကောင်းတယ်။ငါဇနီးကတော်တဲ့ရှင်တွေ။ပိုက်ဆံကိစ္စကိုငါကသိစိတ်ဝင်စားဘူး။ငါဇနီးမှာပိုက်ဆံရှိတယ်။ကလေးတွေကိုသူပဲပြုစုပျိုးထောင်ပေးခဲ့တာ။အခုတော့အားလုံးသူတို့ခြေထောက်ပေါ်သူတို့ယက်တီနိုင်သွားပြီဒီစာအုပ်ကိုငါဘာကြောင့်ထုတ်ဝေရသလဲစာဖတ်သူတွေအားလုံး hat trick တွေကိုသိစေချင်တယ်ငါတို့နိုင်ငံတိဆောက်ခဲ့ရပုံများဟာသူများနိုင်ငံတွေလိုပါပဲလို့ထင်ရင်တော့အကြီးကျယ်မှမှာပဲဒီလိုဖြစ်လာရတယ်ဆိုတာရိုးသားတဲ့အကြီးချင်းရှိတဲ့ငါတို့ကိုကြော်တက်သွားမှာကိုမမြင်လို့တဲ့အိမ်နီးချင်းနိုင်ငံတွေနဲ့ဆက်ဆံနိုင်တဲ့ဆက်ဆံရေးကြောင့်ဖြစ်လာတာခေါင်းဆောင်တွေကိုစနစ်တကျရွေးချယ်ရတယ်ကွန်မြူနစ်ကာကွယ်ရေးကွန်ဖရင့်ကိုတက်တယ်။ငါနဲ့တွေ့တဲ့ကာကွယ်ရေးဝင်ကြီးတွေသတင်းတောက်တွေတိုင်းကဒီလူဟာလူတော်ဆိုပြီးပြောကြတယ်။သူကစကားသိမ့်မပြောဘူး။သူပြောရင်လည်းအားလုံးနားထောင်ကြတယ်။ Job Yo ဆိုရင်လည်းစကားပြောဆင်ကျင်တယ်။ဒီတော့နိုင်ငံခြားရေးဝင်ကြီးတွေကသူပြောရင်အလေးနက်ထားကြတယ်။မေဂွန်လာမယ့်ရွေးကောက်ပွဲမှာဝင်ပြိုင်အောင်မလား။လာမယ့်ရွေးကောက်ပွဲအပြီးမှာရောနိုင်ငံကြီးလောကမှာမစ္စတာလီပါဝင်မဲ့အခမ်းကဏ္ဍကဘလိုနေရာမျိုးမှာဖြစ်နိုင်မလဲအဖြေပြိုင်မယ်ကျမ်းမာရေးလည်းကောင်းမယ်ဝင်ကြီးရုပ်ကလည်းငါစွန့်နိုင်သေးတယ်ဆိုတာယုံကြည်တယ်ဆိုရင်ပေါ့ဒီရွေးကောက်ပွဲပြီးနောက်ရွေးကောက်ပွဲမှာဆိုရင်တော့ငါအသက်က63နှစ်ရှိနေပြီနိုင်ငံရေးတွေစီယုံရေးတွေဘာတွေငါတိတ်လုံးနိုင်မယ်တော့မထင်တော့ဘူးအဲ့ဒီသဘောလည်းမရှိတော့ဘူးမေကွန်နိုင်ငံရေးကနေအနားမယူဘူးလို့ပြောခဲ့တယ်နော်ဆိုလိုတာကနိုင်ငံရေးထဲမှာအမြဲတမ်းတက်တက်ကြွကြွရှိနေမယ်လို့ဆိုလိုတာလားဥပမာနက်ဆင်မင်ဒဲလာလိုနိုင်ငံရေးသမားဟောင်းကြီးတယောက်အနေနဲ့နိုင်ငံရေးထက်မြင့်တဲ့နေရာတွေကနေကိုကျင်တရားတွေကိုပုံသွင်းလမ်းညွှန်တဲ့အခမ်းကဏ္ဍမျိုးတွေကနေပါဝင်ရရင်မစ္စတာလီအတွက်ပိုမကောင်းဘူးလားအဖြေနိုင်ငံရေးသမားဟောင်းတယောက်အနေနဲ့သူဘသူဆိုတာကိုလက်ခံထားဖို့လိုပါတယ်ငါကိုယ်တိုင်က PAP ပါတီကိုတည်ထောင်ခဲ့သူပဲငါကဘယ်ပါတီထဲမှာဝင်မပါဘူးဆိုတာမျိုးဟန်ဆောင်ထားနိုင်မှုမေကွန်နိုင်ငံရေးသမားအတိုက်ခံတွေနဲ့နှစ်ပေါင်းများစွာရင်ဆိုင်ဖြည့်ရှင်းခဲ့ရတယ်။သူတို့နဲ့ရင်ဆိုင်ရမှာသူတို့ကိုလုံးဝပြောင်းလဲစေတဲ့ဒါမှမဟုတ်သူတို့နဲ့ညှိနှိုင်းနေဆိုတဲ့အခြေခံချင်းကနီးတွေကဘာတွေလဲ။အဖြေလော်တီယာခိန့်ကိုကြည့်သူကစူဆဲနေတတ်တဲ့လူမျိုးမဟုတ်ဘူး။အကြီးချင်းရှိတယ်။သူ့အနိုင်ရကျင်တယ်။သူကဟောင်ဘန်ကိုအခြေကုပ်ယူပြီးအတူပါတိုင်းမင်္ဂလာဆောင်တိုင်းတက်တယ်။ဒေသခံတွေရဲ့မကျေနပ်ချက်တွေတိုင်တန်းချက်တွေကိုတလေးတစားနားထောင်နေဇောရကတက်သည်မကိုလည်းနားထောင်နေသူကအမြဲတမ်းလိလာပြီးငါတို့ကိုမတိမတာတိုက်တယ်နိုင်ငံရေးအယူဆတမျိုးကိုတင်ပြလာတာကလွဲရင်ထိတ်တိုက်ရင်ဆိုင်ဖို့လက်ရှောင်နေ
သူ့တင်ပြချက်တွေကိုငါတို့ကပယ်ချခဲ့တယ်။သူပြောတာကအပြိုင်မရှိတဲ့ NTUC အပြိုင်ဆိုင်မရှိတဲ့ဘာညာအင်ဝယ်ယူရေးဆိုတာ GRC စတာတွေပဲကောင်းပြီ။ဒါဆိုရင်ရွေးကောက်ပွဲဝင်ပြိုင်ပေါ့။ရွေးကောက်ပွဲရောက်တော့ तू အဲ့ဓာတွေပြောသေးလား။မပြောတော့ဘူး။ तू ပြောတာကအစိုးရကပိုက်ဆံရှိတယ်။ကျွန်တော်တို့မှပိုက်ဆံမရှိဘူးတဲ့။ရွှတ်သူကခံစားချက်နဲ့ပြောနေတာ။သူ့လိုလူမျိုးတွေနဲ့တွေ့ရလို့တို့မှပြဿနာမရှိပါဘူး။မေကွန်ဆိုလိုတာကမတူ क्वे ပြားတဲ့အတိုက်ခံတွေပေါ်မူတည်ပြီးချင်းကပ်ပုံလည်းပြောင်းနေတယ်လို့ဆိုလိုတာလား။အဖြေအတိကြပဲ။ငါပြောတာကထိတ်တန့်အတိုက်ခံနဲ့တွေ့ရရင်တို့ဘကတုံ့ပြန်မှုကလည်းထိတ်တန့်ပဲဖြစ်ရမယ်။ဒါကသူ့ကိုငါတို့ကမနှိပ်ကပ်ဘူးလို့ပြောတာမဟုတ်ဘူးနော်။ဆိုလိုတာကဒိုနီပလဲနဲ့ဒေးဗစ်ကင်မရွန်ကိုကြည့်သူတို့တယောက်နဲ့တယောက်နှိပ်ကပ်ဖို့ချောင်းနေကြတာဒါပေမဲ့ရင်ရင်ကြီးကြီးပဲဂေါ်ဒန်ဘရောင်းကိုကြည့်အောင်ဒေးဗစ်ကင်မရွန်နဲ့တွေ့တိုင်းထက်တလဲလဲနှုတ်လန်ထိုးခံနေရတာပဲဒါပေမဲ့ရင်ရင်ကြီးကြီးလေးတွေပဲနော်မေဂွန်လူတွေပြောနေကြတာက PAP ဒီလောက်တက်တန်းကြကြခံနေရတာဟာအတိုက်ခံတွေကိုထိတိယောက်ယောက်စနစ်တကျဖြိုခွဲနေလို့တဲ့အဖြေဘယ်နိုင်ငံရေးပါတီကအတိုက်ခံပါတီအာဏာရအောင်ကူညီနေလို့လဲကွာသူတို့အစာမပြိုးနိုင်ရင်ငါတို့ကသူတို့ကိုမဖြိုခွဲတင်ဘူးလားတော်ကြပိုခတ်နေမှာပေါ့မင်းကရင်ရင်ကြီးဆိုရင်ငါတို့ကလည်းရင်ရင်ကြီးကြီးပဲဒါပေမဲ့မင်းရဲ့ policy ကိုတော့ဖြိုခွဲပြရမှာပဲဒါဟာနိုင်ငံရေးအာဏာမြင်းနေဖို့ပါတီတိုင်းလုပ်နေတဲ့လုပ်ပဲဂျပန်က LDP ပါတီကိုကြည့်သူကအတိုက်ခံပါတီကိုမဖြိုခွဲနိုင်ကြဘူးလက်ရှိပါတီဟာသူတို့အဖေတွေအဖိုးတွေရဲ့ခြေရာကိုမလိုက်နိုင်ကြအကြီးသွေးမရှိကြတော့ဘူးမေဂွန်မစ္စတာလီပြောခဲ့တာတွေမှန်သမျှထဲမှာဂျေရယတနန်းလိုလူမျိုးတွေကိုဖြိုခွဲပစ်ဖို့လိုလိုတယ်ဆိုတာသိရပါတယ်အဲ့ဒါလို့လို့တော့အခြေအနေတွေတော်တော်တင်းမာမှုတော့ရှိခဲ့တယ်နော်အဖြေဟုတ်တယ်ဂျေရယတနန်းပြီးတော့ချီဆွန်ဂျွန်သူတို့ကိုဖြိုခွဲဖို့ထိုက်တယ်လို့ငါထင်တယ်သူတို့လိုလူတွေကိုဖြိုခွဲခဲ့တာမှန်တယ်လို့ငါထင်တယ်ငါတော့နောင်တမရဘူးကြည်ရရတနံကကလေးကလားလှုပ်ပြီးလမ်းတော်မှာဟိုဟာရောင်းဒီဟာရောင်းလှုပ်တယ်။ဒါလုံးလို့ तू ဘာဖြစ်မှလဲတဲ့။ तू လှုပ်ရမှာကိုမလှုပ်ဘူး။မင်းတို့သိတယ်မလား။ဆိုလိုတာကအနောက်တိုင်းစတိုင်နဲ့နိုင်ငံအတွက် तू အနစ်နာခံကိုရိုးစွန်နေပေါ့။တကယ်တော့နိုင်ငံအတွက်မဟုတ်ပါဘူး။ငါ့ကိုပယ်ချဖို့ तू လှုပ်တာပါ။ငါရဲနေလိုက်တယ်ပြီးတော့သူ့ကိုဘေးဖယ်ထားလိုက်တော့တယ်။ तू နဲ့ပတ်သက်လို့နောင်တမရဘူး။ချီဆွန်းချန်နဲ့ပတ်သက်လို့လည်းအတူတူပဲ။မေကောနိုင်ငံကြီးလောကထဲဝင်လို့တဲ့ဆန္ဒရှိကြတဲ့တချို့ကကြောက်လို့မဝင်ခဲ့ကြဘူးဆိုတဲ့ခံစားချက်မျိုးရှိခဲ့ဘူးပါသလားအဖြေကိုကဒီလိုဆက်ဆံရင်ကိုကိုလည်းဒီလိုဆက်ဆံတာခံရမယ်ဆိုတာကိုတော့မျှော်လင့်ထားရမယ်လीလော့ပီယာခင်းလို့ချန်လို့ရင်ရင်ကြည်ကြည်ပြောဆိုတတ်တဲ့လူတွေကိုငါလည်းရိုင်းရိုင်းဆိုင်ဆိုင်မဆက်ဆံဘူးပါဘူးသူကလူကြီးလူကောင်းငါလည်းလူကြီးလူကောင်းပဲသူ့ကိုငါလေးစားတယ်သူကရုပ်ပိုင်းဆိုင်ရာအားနဲ့ရှာပေမဲ့သူ့ယုံကြည်ရာကိုတော့အခိုင်အမာဆွဲကင်ထားတဲ့မိကွန်လူငယ်ပိုင်းဝင်ကြီးတွေကအတိုက်ခံတွေပေါ်မစ္စတာလီလိုတေချာပေါက်နိုင်ခွက်တွေရှာဖွေထိုးနှက်နိုင်ကြပါသလားအဖြေဒါတော့ငါမသိဘူးသူတို့ကဒါမျိုးမကြုံကြရသေးဘူးမိကွန်အတိုက်ခံနိုင်ငံရေးပါတီတက်လာပြီဆိုရင်ဒါမျိုးတွေကိုမစ္စတာလီကင်တွေသလိုကင်တွေနိုင်မဲ့ဝင်ကြီးကဘာသူဖြစ်မလဲအဖြေမဟုတ်ဘူးသူတို့ကငါကင်တွေသလိုတယောက်ချင်းကင်တွေစရာမလိုဘူးသူတို့မှာကိုပိုင်ဟန်တွေရှိတယ်။တချို့ကမွေးရပါဗီဇ။တချို့ကအတွေ့အကြုံကနေသင်ယူတာ။ကွန်မြူနစ်တွေနဲ့သာရင်ဆိုင်ခဲ့ရဘူးဆိုရင်ငါကိုယ်တိုင်လည်းဒီလိုကြမ်းကြမ်းတမ်းတမ်းတုံ့ပြန်နေစရာမလိုဘူး။ငါရင်ဆိုင်ခဲ့ရတဲ့လူတွေကတကယ့်ကိုရက်ဆက်တဲ့လူတွေ။ငါကပြောတယ်ကောင်းပြီလာခဲ့လမ်းပေါ်ထွက်ချမယ်။မင်းရှုံးရင်ရှုံးငါရှုံးရင်ရှုံးဒါပဲ။မီဂွန်ခေတ်စ်မီဒီယာကစင်ကာပူနဲ့စင်ကာပူရဲ့နိုင်ငံရေးကိုဘလောက်ပြောင်းလဲလာသေးသလဲ။စင်ကာပူအစိုးရအနေနဲ့ဒီထက်ပိုပြီးတရင်လွတ်လပ်ခွင့်ပေးဖို့ရှိမလားအဖြေအခုတရုတ်ပြည်ရင်ဆိုင်နေရကအဲ့ဒီပြဿနာပဲစီချွမ်းပြည်နယ်မှာငလျင်လှုပ်တယ်တရင်တွေချက်ချင်းထွက်လာတယ်ရှင်ကျန်းပြည်နယ်မှာအကြမ်းဖက်မှုဖြစ်တယ်တရင်ချက်ချင်းပြန့်သွားတယ်ဓာတ်ပုံတွေကဟန်ဖုန်တွေဗီဒီယိုတွေကတဆင့်အင်တာနက်ပေါ်ရောက်ပြီးချက်ချင်းပြန့်ထွက်သွားတယ်ဒါကရင်ဆိုင်ရမယ့်ကိစ္စပဲဒါပေမဲ့အဲ့ဓာတွေကြောင့်တော့သူတို့အခြေခံမူဝါဒတွေပြောင်းလဲသွားမှာမဟုတ်ဘူးမေဂွန်ရွေးချယ်တင်မြှောက်ခံထားရတဲ့အစိုးရရဲ့အခြေခံရည်ရွယ်ချက်အတွက်သတင်းစာလွတ်လပ်ခွင့်ပေးမယ်ဆိုရင်အရေးတိမ်ကြီးလာဘူးလို့ပြောခဲ့တယ်နော်ဒါပေမဲ့သတင်းနဲ့စာနယ်ဇင်းကိုနိုင်ငံတော်ပိုင်းတော့မသိမ်းခဲ့ဘူးဥပမာမလေးရှားဆိုရင်သတင်းနဲ့စာနယ်ဇင်းကုမ္ပဏီတွေအားလုံးကိုအစိုးရကချုပ်ကန်ထားတယ်
ဒါမျိုးလုပ်ဖို့စိတ်ကူးမိသလားစိတ်မကူးမိဘူးလားအဖြေအစိုးရပိုင်းသတင်းစာရှိဖို့မလိုအပ်ဘူးလို့ငါထင်တယ်ဒါဆိုရင်ရေဒီယိုတယ်လီဗီရှင်စတဲ့မီဒီယာအားလုံးကိုအစိုးရကထိန်းချုပ်ထားသလိုဖြစ်သွားလိမ့်မယ်ကောင်းတယ်လို့မထင်မိဘူးတကယ်ကတီဗီအပါအဝင်တချို့မီဒီယာတွေက SPA ကထုတ်လွန်တချို့ကမီဒီယာကော့ပ်ကထုတ်လွန်မီဒီယာကော့ပ်ကိုနောက်ဆုံးပုတ်ကလီကပိုင်းဖြစ်ပြီးဒီလိုခွင့်ပြုထားခြင်းလားအတိုင်းတာတစ်ခုထိမီဒီယာကိုလွတ်လပ်ခွင့်ပေးတာဟာကောင်းတဲ့အချက်လို့မြင်တယ်။အစိုးရရဲ့ policy တွေကိုဖျက်လို့ဖျက်ဆီးရှောက်လို့လို့မရဘူးဆိုတာတော့သတိပေးထားရမှာပေါ့။အစကတည်းကအခြေခံမူအဖြစ်အနောက်မီဒီယာတွေနဲ့ကွဲပါတယ်။အနောက်မီဒီယာကဒီလိုမဟုတ်ဘူး။သတင်းစာပိုင်ရှင်ကသူ့အမြင်တိုင်းဝန်ထမ်းကိုငှားလို့ရတယ်။ဖြုတ်လို့လည်းရတယ်။ရူဘတ်မာရော့ကိုပဲကြည့်။ဒီနေ့အထိသူနဲ့အမြင်မတိုက်ဆိုင်ဘူး။မကိုက်ဘူးဆိုလို့ရှိရင်သူဖြုတ်လိုက်တာပဲ Wall Street Journal ပုံစံတဖြည်းဖြည်းပြောင်းလဲတာကိုမင်းတို့တွေ့ရမှာပေါ့လွတ်လပ်တဲ့မီဒီယာဘာညာပြောနေကြတာတွေကပုံကြီးချဲ့ပြောနေကြတာ Rupert Murdoch ကโทนี่ Blair ကိုထောက်ခံတယ်ဘာကြောင့်လဲဆိုရင်โทนี่ Blair ကစီးပွားရေးပုဂ္ဂလိကစီးပွားရေးကိုသဘောကျပြီးနိုင်ငံပိုင်စီးပွားရေးကိုဆန့်ကျင်လို့ပဲဒီတော့ Murdoch ရဲ့သတင်းစာတွေမှာဆိုရင်โทนี่ Blair ကကောင်းကောင်းတွေကြီးပဲဒါကရွေးကောက်ပွဲရောက်ရင်အပြောင်းလဲဖြစ်စေနိုင်တယ်Gordon Brown ကနိုင်ငံပိုင်စီးပွားရေးဘက်နဲ့ Socialist ဝါဒဘက်ကိုရိမ့်တယ်။ Murdoch အုပ်စုဖြစ်တဲ့ New Crop ကဘယ်ပါတီကိုမှမယိုင်နဲ့တယ်လို့လို့နဲ့ရေးနေဖော်ပြနေကြတယ်။ရွေးကောက်ပွဲနီးလာပြီဆိုတော့မှ Conservative Party ကိုလှန့်တိုးကြလိမ့်မယ်။သူတို့က Murdoch ထောက်ခံတဲ့ Policy ကိုထောက်ခံကြမှာပဲ။စင်ကာပူမှာဒါမျိုးလာလို့လို့မရဘူး။ငါတို့ကသတင်းချက်လက်နဲ့ဖြစ်ပျက်နေတာတွေကိုတက်တက်ဖော်ပြတာကိုပဲသဘောကျတယ်။သတင်းစာခွင့်ရေးကိုသိကြရင်အဲ့ဒီတော့အာဘော်တို့စောင်းမတို့ကိုဖတ်ကြည့်အချို့ဆိုသတင်းနဲ့သူတို့အမြင်ကလုံးဝဆန့်ကျင်ပါပဲငါအမြင်ကတော့သတင်းစာရဲ့တန်ဖိုးကိုတွေ့နေရပြီအခုဆိုရင်မဟုတ်မဟတ်သတင်းပေါင်းစုံအင်တာနက်ကတဆင်ရနိုင်နေပြီဒါရီယာဘာမှအတိတ်ပဲမရှိတဲ့သတင်းတွေဆိုတာလူလူကြီးနားလည်လာဖို့အချိန်ဘယ်လောက်ကြာမယ်ဆိုတာတော့မသိဘူးအရေးတော့စွန့်ကြရမှာပဲစင်ကာပူဖွင့်ပေးမယ်အထက်မှာမီဒီယာလည်းအပါအဝင်ပဲမေကောခက်သစ်မီဒီယာကအစိုးရတွေအတွက်တော့စူးညောင်ခလုတ်ပဲနော်ဥပမာအင်းနီရှင်းမလေးရှားမှာလို့အဖြေမလေးရှားပြဿနာမျိုးကြုံရမယ်လို့ငါတော့မထင်ဘူးသူတို့မီဒီယာကစိတ်ချရမှုတိတ်မရှိတော့ဘူးတယ်လီဗီရှင်းနဲ့သတင်းစာတွေကသတင်းတွေမှာအပြင်းမာတကယ်ဖြစ်နေတာတွေနဲ့တိတ်ကွာနေတော့လူတွေကတခြား channel တွေစီသွားကြတယ်ဒီလစ်လက်ချက်ကို block တွေအတိုက်ခံပါတီကထုတ်ဝေတဲ့မလေးရှားကီနီသတင်းစာတွေကဝင်ဖြည့်ပေးထားရတယ်မေဂွန်ဒီတော့စင်ကာပူမီဒီယာအနေထားနဲ့ပတ်သက်တဲ့ဟန်ချက်အပေါ်မှာကြည်နပ်မှုရှိကြတယ်ပေါ့အဖြေရှိပါတယ်သူတို့ချင်းအပြိုင်နိုင်တယ်မီဒီယာကော့ပ်ကထုတ်တဲ့တူရေးပဲဖြစ်ဖြစ် SPA ကထုတ်တဲ့သတင်းစာပဲဖြစ်ဖြစ်ကန့်သက်ထားတဲ့ဘောင်တွင်းကနေအပြိုင်ကြရတယ်သတင်းရရှိရအတွက်အပြိုင်ဆိုင်ရှိကြပေမဲ့နိုင်ငံရေးကမ်ပိန်းနိုင်ငံရေးလှုပ်ရှားမှုတွေကတော့သတင်းစာနဲ့တယ်လီဗီရှင်းကနေဖယ်ထားကြရတယ်မေဂွန်ဒီကနေရှေ့ဆက်ပြီးပိုလွတ်လပ်လာတဲ့ Liberal Press ပုံစံပုံဖော်လာမှာကိုစိုးရိမ်မှုမဖြစ်ဘူးလားအဖြေဒီထက်ဘလို့ပို့ပြီးလွတ်လပ်အောင်မလဲအင်တာနက်ပေါ်မှာကိုပါတီရဲ့အယူဆတွေတင်နိုင်တာပဲကိုပါတီရဲ့မဂ္ဂဇင်းတွေသတင်းစာတွေမှာတင်ထားနိုင်တယ်ဘယ်သူမှမတားပါဘူးအဲ့ဒီထဲမှာတိတ်ခါထိပါတာတွေပါလာရင်တော့တရားစွဲခံရမှာပဲမှန်မှန်သာအတရေဖြတ်တာမျိုးတွေဆိုရင်တော့ကိုဘကတုံ့ပြန်လာမှာပဲမေကွန်အတရေဖြတ်မှုဆိုတာနဲ့ပတ်သက်လို့ကဘယ်လောက်ထိဘယ်တော့မှမပြောင်းလဲတော့မယ်တဘောပဲအဲ့ဒီလိုလားအဖြေပြောင်းလဲလို့တော့မရဘူးမမှန်တာပြောမယ်ဘာပြစ်တယ်မှမခံရပဲလွတ်ပြေးလိုက်မယ်ဆိုရင်အဲ့ဒီလူကဆက်ပြီးမဟုတ်မမှန်တာတွေကိုပြောနေမှာပဲမမှန်တာတွေကိုထပ်တလဲလဲပြော Groblis ပြောတယ်လို့လူတွေကအမှန်လို့ထင်လာအောင်ဆက်ပြောမှာပဲ Griebel ဆိုတာကဟစ်တလာရဲ့ဝါရဖြန့်ချီမှုသို့မဟုတ်ပြန်ကြားရေးဝန်ကြီးပါအမေအင်တာနက်ပေါ်မှာဒီလိုကိစ္စတွေရှိနေတယ်ဆိုတာအမှန်တကယ်အဖြစ်လဲဒီနေ့အနေဒါဟာလွန်ခဲ့တဲ့အနှစ်20ကနေအများကြီးခြားလာနေပါပြီအဲ့ဒီလိုမဟုတ်လားအဖြေငါတော့မထင်ဘူးမီဒီယာဆိုတာအဓိကအဖြစ်ပြည်သူရဲ့ယုံကြည်စိတ်ချခံရမှုပဲဒါကိုတော့ငါတို့ပြောင်းလဲလို့မရဘူးသတင်းစာဖတ်သူ TV သတင်းကြည့်သူဒါမှမဟုတ်အစိုးရ website ကိုကြည့်သူတွေကဒါကတော့အစိုးရဘိုင်းဆိုင်ရာအခြေအနေဖြစ်တယ်ဆိုတာသဘောပေါက်ကြတယ်အမှန်တွေကိုသာဖော်ပြမယ်ဆိုရင်ကြရင်ယုံကြည်စိတ်ချမှုရလာမှာပဲတို့ကမဟုတ်မဟုတ်တဲ့သတင်းတွေကိုသတင်းစာမှာအစိုးရ website မှာဖော်ပြနေမယ်ဆိုရင်
ယုံကြည်စိတ်ချရမှုလဲဆုံးရှုံးသွားမှာပဲမေဂွန်တိကျမှန်ကန်တဲ့မီဒီယာရဲ့တန်ဖိုးကိုမစ္စတာလီပြောခဲ့တယ်ဒါပေမဲ့စင်ကာပူကမီဒီယာတွေကတော့ဒါဟာအစိုးရရဲ့လက်ကင်ထုတ်သဘောမျိုးဖြစ်ပြီးသတင်းလွတ်လပ်ခွင့်မရှိဘူးဆိုတဲ့အတွေးတွေရှိနေကြတယ်အဖြေအနောက်တိုင်းမီဒီယာတွေကတော့ဒီလိုအမြဲပြောနေမှာပဲသူတို့ဟာမှပြည်ပြည်စုံနဲ့သူတို့မူနဲ့ကွဲနေရင်ပြီးတော့ငါတို့နဲ့ကွဲပြီးအောင်လဲအောင်မြင်နေမယ်ဆိုရင်တိုက်ခိုက်နေကြမှာပဲငါတို့သာရှုံသမားတွေဆိုရင်သူတို့ကိစ္စဘာကိစ္စတို့ကိုစိတ်ဝင်စားနေမှာလဲတို့ကအောင်မြင်နေတယ်ငါတို့ဟာလူလူကြီးကသတင်းငတ်မနေဘူးစာအုပ်စင်ပေါ်မှာရနိုင်တဲ့မဂ္ဂဇင်းတွေအများကြီးရှိတယ်ဆိုတာတွေ့နိုင်တယ်သူတို့သတင်းစာတွေဒီမှာရောင်းနေမဟုတ်မမှန်တာတွေလည်းပါနေမယ်ဆိုရင်တော့ငါတို့ကတော့သူတို့ကိုလည်းတရားစွဲမှာပဲအစတုန်းကငါတို့လျှောက်ပြောနေတာလို့သူတို့ထင်ကြတယ်ဥပမာ The Economic International Harold Tubin အဲ့ဒါတွေကိုကြည့်အကောင်ကြီးတွေဆိုတော့သူတို့ကိုမထီရဲဘူးထင်ပြီးစမ်းကြတယ်ငါတို့ကတရားစွဲချလိုက်တယ်သူတို့ရှေ့နေငှားရတယ်ပြီးတော့ရှုံးသွားရောတို့မှာတုံ့ပြန်မှုအခွင့်အရေးရှိတယ်အဲ့ဒါလို့တုံ့ပြန်လိုက်တော့မှဂျာနယ်လစ်တွေလူလည်းမကြရတော့တာသူတို့တစ်ခုခုကိုရေးတယ်တစ်ဖက်သားကမတုံ့ပြန်ဘူးဆိုရင်သူတို့ကလူလည်းကြလာတယ်အခုသူတို့အမှားတစ်ခုခုရေးတယ်ဆိုရင်သူတို့မှားနေတဲ့အကြောင်းတိုးတိုးရှင်းရှင်းနဲ့ခပ်ပြင်းပြင်းတုံ့ပြန်လိုက်တယ်။ဒါဆိုရင်သူတို့လည်းယော့သွားရော။တကယ်လက်တွေကိုပဲကြည့်။ straight time တွေကဆောင်းပါပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်မဟုတ်မှမှန်ရေးထားတာပေါ်ပြထားတာလို့ငါတို့ကထင်ရင်တို့ကပြန်တွေ့မှာပဲ။ဒါကစာရေးသူကလုတ်ပိုင်ခွင့် short ချပြစ်လိုက်ခြင်းတစ်မျိုးပဲ။နောင်ရေးတော့မယ်ဆိုရင်သူပို့ပြီး give site သွားပြီ။တချို့သတင်းစာမှာပုံမှန်ပြည်သူအတန်းလို့ပေးစာရေးတဲ့သူတွေလည်းရှိတာပေါ့သူတို့နာမည်ကိုသတင်းစာထဲမှာပါနေရင်ကျေနပ်နေကြတဲ့လူမျိုးတွေဒီလိုလူမျိုးတွေကိုတော့ငါတို့ကမျက်ကွယ်ပြုလိုက်ပါတယ်မေဂွန်မီဒီယာလွတ်လပ်ခွင့်မရှိဘူးဆိုတဲ့အမြင်ကကမ္ဘာမျိုးတော်ဖြစ်ဖို့ကြိုးစားနေတဲ့စင်ကာပူအတွက်အဟံအတားတစ်ခုလို့ဖြစ်နေတယ်လို့များမထင်မိဘူးလားအဖြေအတိတ်ပဲမရှိတာကွာနိုင်ငံခြားမီဒီယာတွေကတို့ဟာပြင်းစရာကောင်းတယ်မြုံးနေတယ်ပျော်စရာမကောင်းဘူးစိတ်ဝင်စားစရာလည်းမရှိဘူးစတာတွေပြောနေကြတာပဲအခုသူတို့စကားနဲ့သူတို့ကိုရှင်းအောင်မညီတော့ဘူးတို့ကတော့တို့ခံယူထားတဲ့မူကနေတပြားသားမှလျှော့မှာမဟုတ်ဘူးသူတို့ဘလောက်ပဲတိုက်ခိုက်တိုက်ခိုက်တို့ကတော့မဖြုံဘူးဖြုံလို့တုံသွားတယ်ဆိုရင်မင်းဟာလူညက်အယူပဲမီဂွန်မစ္စတာလီပြောတဲ့သတင်းစာလွတ်လပ်ခွင့်တန်ဖို့ဆိုတာတွေထဲမှာမီဒီယာဟာအစိုးရနဲ့ဆန့်ကျင်တဲ့စီယုံမဲဆွယ်မှုတွေမလုပ်တာလဲပါတယ်လို့သိရတယ်အဲ့ဒီမီဒီယာကပဲအစိုးရနဲ့မဆန့်ကျင်အစိုးရအတွက်မဲဆယ်စီယုံတာတွေလုပ်နေရရင်လည်းလွတ်လပ်မှုမရှိဘူးလို့မစုံနိုင်ဘူးလားအဖြေငါတို့စီယုံရေးမှာမီဒီယာမလုပ်ဘူးဒို့ဘာသာပဲဒို့လုပ်တယ်ဘာကြောင့်များစီယုံရေးအတွက်မီဒီယာကိုအသုံးချနေမှာလဲ1959ခုပထမဆုံးရွေးကောက်ပွဲမှာမီဒီယာတစ်ခုလုံးငါနဲ့အတိုက်ခံမယ်ငါနိုင်ခဲ့တာပဲအဲ့ဒီတုန်းကstraight တိုင်းကိုရွေးကောက်ပွဲငားနိုင်ရင်မင်းတို့နဲ့ဆင်းရဲရှင်းမယ်လို့ပြောခဲ့တယ်။ဒါနဲ့သူတို့ကွာလာလမ်ပူကိုပြောင်းသွားတယ်။အချီနေကကွာလာလမ်ပူမှာပို့ဆိုးနေတော့သူတို့ဒီပြန်ရောက်လာကြတယ်။ဒီတော့ငါတို့ကတိတ်မဆိုးသေးဘူးလို့ဆိုရမှာပေါ့ကွာ။ New Straight တိုင်းနဲ့ The Straight တိုင်းကိုရှင်းကြည့်။ New Straight တိုင်းကမလေးရှားထုတ်။ The Straight တိုင်းကစင်ကာပူထုတ်သတင်းစာပေါ့။တစ်ခုကတန်ဖိုးကြပြီးတစ်ခုကတန်ဖိုးတက်နေတယ်။ကဘာတဝမ်းလုံးကလူတွေဘာကြောင့် Straight တိုင်းအကြောင်းအချိန်ကုန်ခံပြောနေကြတာလဲ။ရှင်းပါတယ် straight တိုင်းကတန်ဖိုးရှိနေလို့ပဲစင်ကာပူနဲ့မလေးရှားမှာဘာတွေဖြစ်နေလဲဆိုတာသတင်းစာမှာပေါ်ပြတယ်ပေါ်ပြတာတွေကအမှန်တွေမဟုတ်မှန်တာတွေကိုတို့ကဝါဒဖြန့်နေတာမဟုတ်ဘူးဒီတော့သူတို့က straight တိုင်းဟာသတင်းတန်ဖိုးရှိတယ်လို့မြင်လာကြတော့တယ်တရုတ်ပြည်မှာလည်းငါတို့သတင်းစာဇာဝါဝကအများဆုံးဖတ်ကြတယ်6တန်းကျော်တယ်သူတို့ပန်တာဝတ်ဝင်ကြမဟုတ်ဘူးတရုတ်သတင်းတွေမှာမပေါ်ပြတာတွေကိုတို့ကပေါ်ပြနေလို့မေကွန်ကျွန်တော်ဆိုလိုတာကနိုင်ငံခြားမီဒီယာတွေနဲ့ပတ်သက်လို့ခက်ပြင်းပြင်းလက်တုံ့ပြန်မှုတွေဟာမစ္စတာလီပဲဆွနိုင်မယ်လို့လူတော်တော်များများပြောနေကြတယ်ဆိုတဲ့အချက်ပါအဖြေမဟုတ်ဘူးအခုမျိုးဆက်သစ်တွေသူတို့ပါသူတို့လုံနေကြပြီတုံ့ပြန်စာတွေကမရေးတော့ဘူးဥပဒေကရှိနေမှာပဲငါမရှိတော့လို့ဒါတွေပေါ့ပေါ့ရော့ရော့ဖြစ်ကုန်မယ်လို့ထင်ရင်မင်းမှားတာပဲဒီဥပဒေကအလုတ်ဖြစ်တယ်မဖြစ်ဘူးဆိုတာသူတို့ကောင်းကောင်းသဘောပေါက်တယ်ပြောင်းနေစရာမလိုဘူးဒီမူကသူတို့ရွေးချယ်တာအစိုးကောင်သူတို့လက်ခံရမှာပဲအမေမီဒီယာမှာမဟုတ်မှန်တာတွေပါလာရင်အလွတ်မပေးဘူးလို့ပြောခဲ့တယ်နော်အဖြေဟုတ်တယ်လေမိကွန်ဒါပေမဲ့ဒါမျိုးတွေကအင်တာနက်ပေါ်မှာလည်းရှိနေနိုင်တာပဲ
င်တာနက်ပေါ်မှာဆိုပို့တောင်ဆိုးမယ်အင်တာနက်ပေါ်ကဟာတွေကလုံလုံလျားလျားသိခါချတာတွေဖြစ်နိုင်တယ်ဆိုတာလူတိုင်းသိတာပဲဒါကိုတုံ့ပြန်ဖို့ဆိုတာကသိခတ်တယ်တချို့ဆိုသူတို့ဘသူဆိုတာပုံမှန်လင်းလင်းတောင်ဖော်ပြကြတယ်သူတို့ကိုတုံ့ပြန်ဖို့မထိုက်တန်ဘူးကွာဒီကောင်တွေမှာပတ်စံမရှိဘူးသူတို့နဲ့တရားရင်ဆိုင်တာဟာငွေဖြုံးတာပဲနိုင်ရင်တော့မဘာမှပြန်မရဘူးမိကွန်သူတို့ပြောနေရင်းနေကြတာတွေကြောင့်သတင်းစာရဲ့ကုံအစိုးရရဲ့ဂုံတိတ်ခါကိုမထီပါစေနိုင်ဘူးလားအဖြေငါတော့မထင်ဘူးဒါရီဟာအင်တာနက်ပေါ်ကအတင်အဖျင်ဆဲဆိုရည်ရွယ်နေရတွေဆိုတာတဖြည်းဖြည်းနဲ့လူတွေနားလည်လာမှာပဲမိကွန် PAP အစိုးရရဲ့အကြောင်းကိုတော့လူစုကအကောင်းကောင်းကြီးသိနေကြပါပြီမဟုတ်မှန်မှန်ပြောလာတာမှန်သမျှကိုကိုယ်ဂုံတိတ်ခါကိုကာကွယ်တဲ့အနေနဲ့ဘလောက်ပဲကုံကုံဆိုပြီးတုံ့ပြန်နေဖို့လိုပါသလားအဖြေဒီမိကွန်ကိုလူငယ်ခေါင်းဆောင်တွေကမေးပါငါကိုယ်တိုင်ကတော့ကိုယ်ဂုံတိတ်ခါကိုကြားကုတ်ကြားခဲ့ကာကွယ်ခဲ့တယ်။မီဒီယာတွေနဲ့ပတ်သက်လို့စင်ကာပူမှာရောအပီပီဆိုင်ရမှာပါ။ငါရင်ဆိုင်ခဲ့ပြီးပြီ။နိုင်လဲနိုင်ခဲ့တယ်။ငါကလူလေကြအောင်ပြောနိုင်လို့မီဒီယာကိုကြော်အောင်လူတို့ကိုငါပြောပြနိုင်တယ်။ပြီးတော့ငါကစင်ကာပူရဲ့ Ronald Reagan နဲ့တူတယ်။ပြောသမျှကိုဖြစ်အောင်လည်းလုပ်ပြီးမှာ။ငါလုပ်မယ်လို့ပြောရင်လူတို့လည်းငါတကယ်လုပ်မှာဆိုတော့သဘောပေါက်တယ်။ဒီလူကိုတော့ကင်တွယ်မှရမယ်ဆိုရင်ကင်လဲကင်တွယ်လိုက်ရတာပဲ။ကြောက်နေလို့မရဘူး။ငါလက်ထဲမှာပစိန်ပါတယ်လာဆိုင်ချတာပဲလမ်းကြားထဲမှာကွန်မြူနီတယောက်နဲ့ထိတ်တိုက်တွေ့မယ်ဆိုရင်တယောက်ပဲအသက်ရှင်ပြီးထွက်လာနိုင်မယ်အဲ့ဒါငါပဲငါမသိခဲ့ဘူးအဲ့ဒီကလေးကငါ့မှာအကြောက်တရားမရှိတော့ဘူး foreign